ကဲမှာဆိုရင်အရေးကြီးဆုံးငါပေါ့နော်အရေးကြီးဆုံးနေဖြစ်တဲ့တန်ပတ်တိဆက်40ထဲမှာဆိုလို့ရှိရင်မနေ့ကဘယ်အကြောင်းအရာလေးကိုအဓိကထားပြီးပြောပြပေးခဲ့လဲဆိုရင်ပတိရူပဒေတာဝါတဆက်သာသနာထွန်းကားရဲ့နေထိုင်ရမည်ဆိုတဲ့အချက်ကလေးပေါ့နော်အဲ့ဒါလေးနဲ့ပတ်သက်ပြီးတော့ဆရာမအဓိကထားပြီးတော့ပြောကြားပေးခဲ့ပါတယ်။ဟုတ်ကဲ့ဓမ္မမင်းဆင်များနှစ်သားနှစ်ပါးနှစ်ပြီမှာအတူတူဖြစ်တာတော့မှတာမတိန်သာနှစ်ပြီမှာဖြစ်တဲ့နှစ်သားနှစ်ပါးချင်းတူတာတော့မှဖုံးကန်အချံရံတကူးချင်းမတူတဲ့အကြောင်းဘာကြောင့်လဲဆိုတော့တပါးကသာသနာတွင်မှာအနှင်းငယ်သောကုသိုလ်ကိုပြုခဲ့ပေမယ့်တပါးကတော့သာသနာပကာလမှာမြောင်များလစွာသော9နှစ်9လ9ရက်တိတိထမင်းရင်ချောင်းစီအလှူကြီးထွန်းတုံးပိတ်အလှူကြီးကိုပြုခဲ့တဲ့အကြောင်းတို့ဘာတော်လဲသာသနာပကုသိုလ်ဖြစ်နေရဲ့အတွက်ကြောင့်ပေါ့နော်အကျိုးပေးအားနည်းတဲ့အကြောင်းဆရာမကနေပြီးတော့မှသာသနာပကုသိုလ်နဲ့သာသနာတွင်းကုသိုလ်ရှင်တွဲပြီးတော့ပြောကြားပေးခဲ့ပါတယ်ဓမ္မမိတ်ဆွေတင်နန်းသားတင်နန်းသူများသည်သာသနာတွင်းမှာလည်းနေထိုင်ရတယ်အခုလိုမျိုးလာလေးလာတင်ယူရန်ခက်ခဲတဲ့အပြီးတမမြတ်ဒေသနာတော်တွေပထမမြတ်ဒေသနာတော်တွေကိုလည်းလေးလာတင်ယူခွင့်ရတယ်ဆိုတာအင်မတန်မှကံကောင်းလာတဲ့အကြောင်းဝမ်းမြောက်ပဲပြောကြားပေးခဲ့တယ်နော်ပြီးတော့ဓမ္မမိတ်ဆွေတို့လေးလာတင်ယူရမယ်အပြီးတမတတိယဆင့်မှတ်စုစာအုပ်ကလေးရဲ့အပိုင်းသုံးပိုင်းနဲ့မိတ်ဆက်ပေးခဲ့ပါတယ်ရှင်မိတ်ဆက်ပြီးတဲ့အခါမှာဓမ္မမိတ်ဆွေတို့ပထမအဆုံးလေးလာတင်ယူရမယ်ကမ္မထမ်းပိုင်းနဲ့ပတ်သက်ပြီးဆ ्याम ပူချတင်ကြားပေးခဲ့တာဆာမျက်နှာ89လက်ပြီးသွားပြီပြီးတော့ဆာမျက်နှာ90ပေါ့နော်အဲ့ဒီကိုရောက်သွားပြီပဲဖြစ်ပါတယ်ဆာမျက်နှာ89မှာဆ ्याम ပူချပေးတဲ့အကြောင်းအရာလေးတွေကိုကြည့်လိုက်မယ်ဆိုရင်ပထမအဆုံးပူချပေးခဲ့တာသည်သာသနာအကြောင်းပဲဖြစ်ပါတယ်သာသနာဆိုတာဘာလဲဘာပါလဲလဲရှင်မြတ်စွာဘုရားရှင်ရဲ့အဆုံးအမမမေဆွေများတချို့ကသာသနာနဲ့ပတ်သက်ပြီးတော့မှသာသနာရဲ့အဓိပ္ပာယ်ကိုမေးလိုက်တဲ့အခါမှာအဆုံးအမဆိုပြီးတော့အဲ့ဒီလိုမျိုးလေးပြောပါတယ်မှန်ပါတယ်အဆုံးအမဘာကောင်းလဲဒီပတူရပါလားခဏခဏပေးโอเคဒီမှာဆင်များရှင်ခဏလေးပါเนาะဆက်ဆော့အကြောင်းကိစ္စလေးတခုပေါ်လို့ဖြစ်ပါတယ်โอเคဆရာမဆက်ပြောပါမယ်သာသနာပေါ့เนาะသာသနာကိုခုမဆုဆောင်ထင်မှာရေးထားပါတယ်ရှင်မြတ်စွာဘုရားရှင်ရဲ့အဆုံးအမလို့ရေးထားပါတယ်ဒီမှာဆင်များတချို့ကသာသနာနဲ့ပတ်သက်ပြီးတော့လဲသာသနာဆိုတာဘာပါလဲလို့မေးရင်အဆုံးအမလို့ပြောတယ်เนาะအဲ့တော့အဆုံးအမဆိုတိုင်းသာသနာကိုသာသနာလို့ကြီးပဲပြောလို့မရပါဘူးဥပမာပေါ့ဒီမှာဆင်များရဲ့အဆုံးအမဆိုတိုင်းပေါ့မိဘကလည်းသားသမီးကိုဆုံးမတယ်လीဆရာကလည်းတပည့်ကိုဆုံးမတယ်လीအဲ့ခါကျတော့ဆရာရဲ့သာသနာဒ
တပည့်နောက်ပြီးတော့မိဘရဲ့တာသနာဒီလိုမျိုးသုံးနှုန်းလို့မရပါဘူးเนาะဒီအဆုံးအမဆိုတာကတော့မြတ်စွာဘုရားရှင်ਗೆတကယ်ကိုထေကြီးပါကြီးဆရာတော်တန်ဃာတော်ကြီးတွေရဲ့အဆုံးအမသူ့နေရာနဲ့သူသူ့ပုံပုံနဲ့သူသုံးနှုန်းရတာဖြစ်ပါလေဟုတ်ကဲ့တာသနာမြတ်စွာဘုရားရှင်ရဲ့အဆုံးအမ အဆုံးမနဲ့ပတ်သက်ပြီးတော့မှဆီယမတီတာသနာတော်သုံးပါးရဲ့တိက္ခာသုံးပါးရဲ့ကိုမနေ့ကရှင်းလင်းပေးခဲ့တယ်ပြီးတော့ဆီယမတို့တွေဒီတာသနာတွင်မှရှိတဲ့တိက္ခာသုံးပါးကိုဘယ်လိုလေးတွေတက်လဲဆိုတော့အတိဆိုတဲ့စကားလုံးလေးတွေတက်ပြီးပြောတာဘယ်လိုခေါ်လဲရှင်အတိသီလအတိစိတ်တာအတိပညာဆိုပြီးတော့သုံးနှုန်းပါလေဒါကြောင့်လဲဆိုတော့တာသနာပက္ခာလထက် တာသနာတွင်ကာလရဲ့တိလသမာဓိဖြည့်ခြင်းမှုတွေဒီအမတန်မှအစွမ်းထက်မြက်တယ်။အော်ဆရာမဆက်ဆံခြင်းပြောခဲ့တယ်။ဆောစောကနှစ်တန်းနှစ်ပါးကိုပဲကြည့်ပေါ့နော်။တာသနာတွင်မှပြုတဲ့ကုသိုလ်ဟာဘလောက်တောင်မှအကျိုးပေးထက်တန်လေးပေါ့နော်။အဲ့ဒါလေးကိုမမေ့ဆွေတို့ဥပမာထားပြီးတော့မှနားလည်သဘောပေါက်လို့ရပါတယ်ရှင်။ဟုတ်ကဲ့ပြီးတော့ဆက်နှိလာရတာဒီကိလေသာ၃ပါးစုကြည့်ရအောင်ရှင်။ဝိတေကမကိလေသ
ဒီကရက်တံဝစီကံနေမှာထကြောက်တောင်းချမ်းနာပေါ့ဒုတိယကိလေသာကတော့မနောကံမှာဖြစ်တဲ့ထကြောက်တောင်းချမ်းနေကိလေသာပေါ့ရှင်တတိယကိလေသာတွေနဲ့ပတ်သက်ပြီးဆရာမတို့တွေကဟဲ့လားတိဋ္ဌာယမှာမဟုတ်ဘူးရင်ဝဲပိုက်ထွေးထားရမှာမဟုတ်ဘူးဖြေရှားပြရမှာလीဖြေရှားပြမယ်ဆိုရင်သူ့ရဲ့ဖြေရှားနည်းနဲ့ဖယ်မတာလင်ပယ်နိုင်တာမို့ပယ်နည်းသုံးပါးကိုပါလူခေါ်လဲဆိုရင်ပဟံသုံးပါးပဟံသုံးပါး
လည်းဆရာမတို့တွေကနေပြီးတော့မှတက်တက်ချင်းပေးမယ်နှစ်နှစ်ချင်းပေးမယ်သုံးသုံးချင်းပေးမယ်ဟုတ်ကဲ့လွယ်လွယ်ပြောရမယ်ဆိုရင်ဆရာမတို့တွေကိလေသာနံပါတ်1ကိုကြတော့ကာမကုသိုလ်နဲ့ပယ်ပါမယ်ကိလေသာနံပါတ်2ကိုကြတော့ဇံကုသိုလ်နဲ့ပယ်ပါမယ်ကိလေသာနံပါတ်3ကိုကြတော့မဂ်ကုသိုလ်နဲ့ပယ်ပါမယ်ဆိုပြီးမနေ့ကပယ်ပုံပယ်နည်းလေးတွေဓမ္မပဒဝိထုလေးတွေဆရာမတို့ဖျားလောင်းနုစဉ်အခါနဲ့ရင့်ကျက်လာတဲ့အချိန်တွေရဲ့ကြွားချားပုံတွေပေါ့နော်အဲ့ဒါလေးတွေကိုဥပမာဖြစ်ဆရာမပြောပြခဲ့တယ်နော်ဟုတ်ကဲ့ရှင်ဆံမျက်နှာ90ကိုသွားပါမယ်ဆံမျက်နှာ90ရောက်ပါပြီဆံမျက်နှာ90မှာသာသနာ3ပါးသိက္ခာ3ပါးကိနေတာ3ပါးနဲ့ပဟန်3ပါးဘလို့တွဲဆက်လဲဆိုတာပြောခဲ့ပြီးပြီးတော့ဆရာမတို့လေ့လာသင်ယူရမယ်ကမ္မထံဆိုတဲ့ခေါင်းစဉ်ကိုရောက်သွားပါပြီဒီမမင်းစင်ညာလည်းအဆက်ဆက်ကလေးရအောင်အားလုံးပူဇော်ပေးပါအောင်ရှင်အမထံဘာဝနာနှစ်ပါးကိုပွားများအားထုတ်မှုဤတရားအာယုဘာဝနာလုံးစွာအကျုံးများသဖြင့်မိမိတို့တန်တန်၌ပန်ပန်ထန်တော်တရားဘာဝနာပွားခြင်းထိုးထိုးတရားများကိုမိမိတန်တန်၌ဖြစ်ပါပွားများလာအောင်အားထုတ်မှုဟုတ်ကဲ့ဆရာမတို့လေ့လာသင်ယူရမယ်ကမ္မထံရဲ့အကြောင်းရယ်ဘာဝနာရဲ့အဓိပ္ပာယ်ရယ်အဲ့ဒီဘာဝနာတွေကိုပွားတယ်ဆိုတာကဘယ်လိုမျိုးပွားရလဲဆိုတာရေပေါ့နော်အဲ့ဒါကိုသိခွင့်ရပါမယ်အဲ့ဒီအထိဆရာမမင်းကသင်ပြီးသွားပါပြီရှင်ဒါဆိုရင်ဆရာမတို့ဒီနေ့ဆက်လက်လေ့လာမယ်ဆံမျက်နှာ90ညာဘက်ကော်လံအားလုံးမေ့ကြည့်ပါနော်ပူဆောင်ပေးပါရှင်ကမ္မထံပိုင်းတွင်လေ့လာရန်ဘာဝနာနှစ်ပါးရှိပါသည်သမထဘာဝနာဝိပဿနာဘာဝနာနံပါတ်1နဲ့နံပါတ်2ကိုဖတ်ကြည့်ပါဆရာမမေးမယ်ကမ္မထမ်းပိုင်းမှာလေ့လာရဘာဝနာဘယ်နှပါးရှိပါလဲနှစ်ပါးနှစ်ပါးရဲ့မျိုးကိုပြောပြပါရှင်တမထဘာဝနာဝိပဿနာဟုတ်ကဲ့ဒီတိရပြီနော်ဒါဆိုရင်ဓမ္မမိတ်ဆင်များတမထဘာဝနာကိုလေ့လာတဲ့နေရာမှာစာအုပ်ကိုကြည့်ထားပြီနော်တမထဘာဝနာကတပုတ်ပြီးရင်တမထဘာဝနာကမ္မထမ်းကတပုတ်တွေ့ရမယ်နောက်တစ်ခါဝိပဿနာဘာဝနာကိုကြည့်လိုက်ပါဝိပဿနာဘာဝနာမှာဆိုရင်လေဝိပဿနာဘာဝနာကတပုတ်ဝိပဿနာဘာဝနာကမ္မထံတက်တာကတပုတ်ဆိုပြီးတော့နှစ်ပုတ်တွေ့ရမယ်နော်ဟုတ်ကဲ့ပထမဦးစွာတမထနဲ့ဆိုင်တာကိုလေ့လာကြည့်ကြပါစို့နံပါတ်1တမထဘာဝနာကိုအားလုံးပူဇော်ပေးပါရှင်တမထဘာဝနာပူဇော်ပါသမထဘာဝနာဒီဝရဏတရားတို့ကို၎င်းဝိတ္တစသောအောက်အောက်ဆံအင်္ဂါများကို၎င်းမိဂတ်စေနိုင်သောသမာဓိရောဂီကုကရိယာလာရှင်သောဧကကရာစေတသိက်
โอเคธรรมมิตรสวยญาติရှင်ธรรมมิตรสวยတို့ခုပထမဦးဆုံးပူဇော်လိုက်တဲ့သမထဘာဝနာနိဝရဏတရားတို့ကို၎င်းဝိတ္တစသောအောက်အောက်ဇန်အင်္ကာတို့ကို၎င်းငြိမ်သက်စေနိုင်သောတမာတိတဲ့ဒါဖြစ်ရင်နိဝရဏတရားတွေဝိတ္တစတဲ့အောက်အောက်ဇန်အင်္ကာတွေပေါ့နော်အဲ့ဒါတွေပါတယ်လေအဲ့ဒါတွေကိုငြိမ်သက်သွားအောင်တည်ကြည်သွားအောင်အေးဆေးသွားအောင်စိတ်တည်ကြည်လင်သွားအောင်အေးချမ်းသွားအောင်အဲ့လိုလုပ်တယ်လေအဲ့ဒါနဲ့ပတ်သက်ပြီးတော့လေ့လာဖို့ရနိဝရဏဆိုတာစာမျက်နှာတရားကိုအားလုံးကြည့်ပေးပါရှင်စာမျက်နှာတရားဖြစ်ပါတယ်ဒီစာမျက်နှာလေးလည်းထန်ထားမယ်စာမျက်နှာတရားကိုလည်းကြည့်မယ်နော်စာမျက်နှာတရားโอเคဓမ္မမင်းစင်များရှင်စာဝနစာမျက်နှာတရားမှာစာဝနတော့ဖြစ်သားဆံမျက်နှာတရားမှာနိဝရဏအတားအစီ၅ပါးအလုံးတွေ့တယ်နော်ဆရာမတန်ပေးတာလိုက်ဆိုပေးပါရှင်ကာမိစန္ဒနိဝရဏကာမိစန္ဒနိဝရဏရာပါဒနိဝရဏရာပါဒနိဝရဏတိနာမိတနိဝရဏတိနာမိတနိဝရဏဩတ္တစကုတ်ကုတ်စနိဝရဏဩတ္တစကုတ်ကုတ်စနိဝရဏဝိသိကိစ္စနိဝရဏဝိသိကိစ္စနိဝရဏโอเคนิวรณะกาสิปะนะปาเลยงาบาอารมณ์ตะคอกเปลี่ยนสู่จีบาရှင်กามิสันดานิวรณะติยาปาตานิวรณะทินาเมตานิวรณะอุทิสาโกกุสานิวรณะวิสิกัสสานิวรณะโอเคธรรมมิสิญาရှင်ปาลีเมมาต้วยบี้ปูโซบี้บากามิสันดานิวรณะกามกุขันธ์สาหลุจิงขณะนี้บาရှင်မမင်းစင်များရှင်ကာမဂုဏ်နဲ့ပတ်သက်ပြီးကာမဂုဏ်အာယုံစုစုပေါင်း၅ပါးရှိပါတယ်။ဒါဆိုပါရှင်ရူပာယုံရူပာယုံတတ္တာယုံတတ္တာယုံကန္တာယုံကန္တာယုံရတ္တာယုံရတ္တာယုံပဋ္ဌာဖာယုံပဋ္ဌာဖာယုံကာမဂုဏ်အာယုံဘယ်နှပါးရှိပါလဲ၅ပါး။ဟုတ်ကဲ့မြမလို့ပြောမယ်ဆိုရင်အစင်းလှလှလေးတွေအတန်ကောင်းကောင်းလေးတွေအနက်မွှေးမွှေးလေးတွေအရသာရှိတာလေးတွေတွေ့အထိကောင်းကောင်းလေးတွေအဲ့ဒါလေးတွေနဲ့ပတ်သက်ပြီးအမြဲတမ်းလိုချင်နေတယ်တက်မက်နေတယ်ကန့်ညိနေတယ်ဆွဲလန်းနေတယ်နှောင်ပွက်နေတယ်ရပြီးပြီမင်းလဲတင်းတင်းရောက်ရဲခြင်းမရှိပဲထက်ထက်ပြီးတော့မှလိုချင်နေတယ်အဲ့ဒါကဘာနိဝရဏလို့ခေါ်လဲဆိုရင်ကာမိစန္ဒနိဝရဏဟုတ်ပြီနော်ကာမဂုဏ်အာယုန်တွေကိုလိုချင်တက်မက်ကန့်ညိဆွဲလန်းနေတာပါရပြီးပြီမင်းလဲတင်းတင်းရောက်ရဲခြင်းမရှိပဲထက်ထက်ပြီးတော့လိုချင်နေတာပါရှင်โอเคပြီးသွားပါပြီနမနှစ်ကိုပူဇော်ပါရှင်ဗျာပါတာနိဝရဏယံလိုခြင်းမကျေနပ်ခြင်းဓမ္မမင်းစင်ညာရှင်ပြည့်ချုံရတဲ့အာယုန်နေနဲ့ပတ်သက်ပြီးတော့မှစိတ်တိုင်းမကြဘူးစိတ်ဆုံးနေတယ်ဒေါသဖြစ်နေတယ်မကျေမနပ်မကြည်မလင်နေဖြစ်နေတယ်ခက်ထန်နေတယ်ကြမ်းတမ်းနေတယ်ယံပြုတ်လိုနေတယ်တခါတရံကြရင်အမုန်းတရားတွေထားအာဃာတတွေထားရံညှိုးဖွဲ့ဖို့တွေပြုလုပ်နေတယ်ကလဲစားချေဖို့တွေပြုလုပ်နေတယ်အဲ့ဒါတွေအားလုံးဒီဘယ်ထဲမှာပါဝင်လဲဆိုရင်ယာပါဒနိဝရဏကောင်းတဲ့တရားလားမကောင်းတဲ့တရားလားရှင်မကောင်းတဲ့တရားအစစ်ပေါ့ဟုတ်ပြီနော်နံပါတ်3ကိုပူဇော်ပါရှင်ခြိနာမိတ္တာနိဝရဏခိုင်းပိုင်းငမ်းမိခြင်းအားမစ်စင်များရှင်အခုဟိုခိုင်းပိုင်းငမ်းမိတယ်ဆိုတာလေတကယ်ဆိုင်ရာကိစ္စတွေလုံးတင်လုံးထိုက်တဲ့ကိစ္စတွေနဲ့ပတ်သက်ပြီးတက်တက်ကြွကြထက်ထက်တန်းတန်းစိတ်ပါလက်ပါလူလူလားလားမရှိဘူးဖြစ်နေတာပေါ့ထိုင်းမိုင်းနေတယ်လေးလံနေတယ်နောက်ပြီးတော့ဟောလာအလို့ချင်းတိုင်ချင်းစိတ်တွေမရှိဘူးပြင်းရည်နေတယ်လေးတွဲနေတယ်အဲ့ဒါလိုမျိုးတွေဟာခိနာမိတ်တာလို့ခေါ်တယ်မကောင်းတဲ့တရားတွေပေါ့ဓမ္မမင်းစီများရဲ့ဟုတ်ကဲ့နံပါတ်4ကိုပူဇော်ပါရှင်ဩတိစာကုတ်ကုတ်စာနိဝရဏစိတ်ပြန့်လွင့်ခြင်းစိတ်ပူလောင်ခြင်းဓမ္မမင်းစင်များရှင်ဩတ္တစဆိုတာစိတ်ပြန့်လွင့်တာကိုပြောတာပါရှင်ကုတ်ကုတ်စဆိုတာကတော့စိတ်တွေပူလောင်နေတာပေါ့နော်နောင်တတဖန်အဲ့လိုမျိုးပူလောင်နေတာတွေကိုပြောတာပါဟုတ်ကဲ့ကောင်းမွန်တဲ့ကိစ္စကြီးခဏလေးပါနော်ချီးလေးရန်ထွက်တာစိတ်လေးထိုက်ချော်ยามนี้เราต้องอยู่ได้มันเนี่ยปังคันนี้ไปอ่ะครับโอเคธรรมมิสิญญาရှင်อุทิศาสိတ်แก่นล้วนน่ะป้อเนาะสိတ်เตยไม่ตีไม่ใหญ่ขึ้นนี่ดาสัญญาเกษะดิมาสู้สายหมู่ตีจีหมู่อายุผุหมู่ไม่ลงหนั่นแน่ๆเป็ดล้วนนี่ดาโหๆดีๆดิยောက်นี่ดาไอ้อะไรอารมณ์บาลุขอเลยส่วนอุทิศา
ကောက်ကောက်စာနောင်တတပံပူပန်နေတာအော်ကုတုတွေကိုမလုတ်ခဲ့မိလေခြင်းအော်အကုတုတွေကိုပဲလုံမိပြောမိကြံမိလေခြင်းဆိုပြီးတွဲတွဲပြီးတော့ပူပန်နေတာနောင်တရနေတာအဲ့ဒါတွေကိုကောက်ကောက်စာလို့ခေါ်တယ်နော်ကောက်ကောက်စာဆိုတာကစင်းနေတာကိုပြောတာမဟုတ်ပါဘူးရှင်ဟုတ်ကဲ့ဒါဆိုရင်မမေ့စင်များရှင်ဩတ္တစကောက်ကောက်စာဆိုတဲ့တရားတွေကလည်းမကောင်းတဲ့တရားတွေပေါ့အနောက်ရှက်တွေပေါ့ပူလောင်စီတဲ့တရားတွေပေ
ချို့ကလေအနန်းတပါနော်ဆရာမရေးမတက်နိုင်သေးဘူးကျမမှာဝီစီကိစ္စတွေများနေလို့လို့ပြန်ပြီးတော့မှပြောတယ်အဲ့တော့ဆရာမတို့ဝီစီကိစ္စဆိုတာစလို့ကြည့်မယ်ဆိုရင်တော့ယုံမားတန်တရားစိတ်တွေများနေတာပေါ့ဟဲ तू आ ဟလာဘာကိုယုံမားတန်တရားတွေဖြစ်နေတာလေစာထဲမှာတိတိကျကျပြောမယ်ဆိုရင်ဝီစီကိစ္စဆိုတဲ့ယုံမားတန်တရားဒီယရနာ၃ပါးပေါ်မှာလည်းယုံမားတန်တရားဖြစ်တယ်။ကံနဲ့ကံရဲ့ကြိုးတရားပေါ်မှာလည်းယုံမားတန်တရားဖြစ်ပါလေ။အဲ့ဒါကိုဝိစီကိစ္စလို့ခေါ်တယ်။အဲ့တော့ကိုကဝိစီကိစ္စဝိစီကိစ္စတွေများနေလို့သင်တန်းမတက်သေးပါဘူး။ဝိစီကိစ္စတွေများနေလို့မလုပ်နိုင်သေးပါဘူး။ဝိစီကိစ္စတွေများနေလို့မသွားနိုင်မလာနိုင်မဆောင်ရွက်နိုင်သေးပါဘူး။ပြောတိုင်းပြောတိုင်းအဲဒါကတချို့ကတော့ဘလို့ထင်လဲဆိုရင်ဝိစီကိစ္စကြီးအလုပ်တွေများနေလို့မသွားနိုင်မလာနိုင်မလုပ်နိုင်ဘူးလို့အဲ့ဒါပြောတာကိုအော်သူကယုံမားတန်တရားတွေများနေလို့မလုံနိုင်မကင်နိုင်ပဲပြောနိုင်တင်းနဲ့မတက်နိုင်ဖြစ်နေတာလို့ထင်သွားတတ်တယ်နော်ဒါကြောင့်ဝီစီကိစ္စဆိုတဲ့စကားလုံးလေးကိုအလုံများတဲ့အလုံရှုပ်တယ်ဆိုတဲ့နေရာမှာမတုံ့နှုံရပါဘူးရှင်ဝီစီကိစ္စဆိုတာတကယ်တော့ယုံမားတန်တရားဖြစ်တဲ့စိတ်ပဲဖြစ်ပါလေအဲ့တော့ယရနာ၃ပါးနဲ့ကံကံရဲ့အကျိုးတရားပေါ်မှာယုံမားတန်တရားဖြစ်တဲ့စိတ်ကိုဘာလို့ခေါ်ပါလဲဝီစီကိစ္စလို့ခေါ်တယ်နော်အခုဆရာမတင်ပေးလိုက်တဲ့၅မျိုးသောတရားတွေဒီဗမေစင်များရှင်ကောင်းမှုကုသိုလ်တွေမလုပ်ဖြစ်အောင်လဲတားဆီးပါတယ်ရှင်ဇန်နေမရအောင်ဇန်နေကိုလည်းပိတ်ပင်တဲ့တရားတွေဖြစ်ပေါ်တယ်တချို့ဆိုရင်ရပြီးသားဇန်နေကိုတော့မှရှော့ကြအောင်ပြက်စီးသွားအောင်လက်လွတ်စပယ်ဖြစ်သွားအောင်လုပ်နိုင်တဲ့တရားတွေဖြစ်တာမို့အင်မတန်ဆိုးတဲ့အနှောက်အယှက်တရားတွေကိုနိဝရဏတရားလို့ခေါ်ရပါတယ်နော်ဟုတ်ကဲ့ဒါဆိုရင်နိဝရဏတရားတွေကိုတည်သွားပြီးတစ်ခေါက်ပြန်ဆိုကြည့်မယ်ရှင်ကာမေသန္တနိဝရဏပြပါဒနိဝရဏတိနာမိတ်တနိဝရဏဥတ္တစ္စကုတ်ကုတ်စနိဝရဏဝိစိကိစ္စနိဝရဏရပြီနော်ဟုတ်ကဲ့ဒါဆိုရင်နိဝရဏတရားတွေကိုသိသားပြီးဆိုတော့ရှေ့ကိုပြန်ကြည့်မယ်ရှင်ဆာမျက်နှာ60ကိုပြန်သွားပါမယ်ဟောနံပါတ်1တမထဘာဝနာတဲ့နိဝရဏတရားတို့ကို၎င်းဝိတ္တစသောအောက်အောက်ဇံအင်္ဂါများကို၎င်းငြိမ်သက်စေနိုင်သောတမာတိတဲ့တမထဘာဝနာလို့ခေါ်တဲ့အခုနောက်ပိုင်းမှာဆရာမတို့လေ့လာမယ်တမထလမ်းစဉ်နေတမထကျင့်စဉ်နေသည်စောစောကပြောတဲ့အနှောင့်အယှက်တရားစိုးတွေနောက်ပြီးတော့ဝိတ္တလို့ခေါ်တဲ့အာယုံမျိုးတွေကိုတင်ပြနေတဲ့ဒီလိုတရားတွေအဲ့ဓာတွေကိုငြိမ်သက်သွားစေနိုင်တဲ့စိတ်တည်ကြည်မှုနောက်ပြီးတော့စိတ်ကိုတဘူတဘာမရောက်စေမှုအာယုံတစ်ခုတည်းမှာစူးစိုက်နိုင်မှုတမာတိတရားလေးကိုခေါ်ဆိုပါတယ်တဲ့ရပြီနော်မမေစင်များဆက်ပြီးပြောထားပါတယ်ရတယ်တူမโอเคแล้ว तू อ่ะပြောထားတယ်လောကီကုသိုလ်ကရိယာ၌ရှင်သောเอกက္ကတာစေတသိက်တဲ့လောကီကုသိုလ်လောကီရှင်မတာတူကိုပြောနေတယ်တန်းလေးပြောတော့ပါအောင်ရှင်နောက်တစ်ခါကြာလို့ရှိရင်နောက်တစ်ခါကြာလို့ရှိရင်ကရိယာဆရာမတို့လောကီစိတ်တွေထဲမှာလည်းကရိယာစိတ်တွေလည်းရှိတယ်เนาะဇံကရိယာစိတ်တွေလည်းရှိတယ်အဲ့ဒီလောကီကုသိုလ်ကရိယာမှာရှင်နေတဲ့စိတ်တည်ခြင်းမှုတမာတိစိတ်တည်ခြင်းမှုเอกက္ကတာစေတသိက်ကလေးကတမထဘာဝနာဖြစ်ပါတယ်နောက်တစ်ခုဆက်ကြည့်အောင်တမထဘာဝနာကမထံအားလုံးပူဇော်ပါရှင်တမထဘာဝနာဤတိယာအာယုပထဝီကတိုင်းစသောအာယုများအာထုတ်ရင်မဟကုတ်ဇံအပင်ရင်များရနိုင်ဟုတ်ပြီနော်မမီးစင်များအဲ့တော့ဆရာမတို့တွေကတမထဘာဝနာဆိုတာစိတ်တွေကိုတည်ကြည်ငြိမ်သက်စေတယ်ဆရာမတို့ကိုမကောင်းတဲ့တရားစိုးတွေကနေပိတ်ပင်ထားတယ်ပေါ့နော်ဒါတွေကိုသိသွားပြီဒါဖြစ်ရင်ဒီလိုကောင်းတဲ့တမထဘာဝနာကမ္မထံကို
အားထုတ်တော့မယ်ဆိုပါစို့တမထဘာဝနာကမ္မထံဆိုလို့ရှိရင်ဆရာမနောက်ပင်မဲ့တမထဘာဝနာကမ္မထံအမျိုး40တောင်မှရှိတယ်ကိုနှစ်သက်ရာကိုနဲ့ကိုင်ကြီးရတရားကိုအားထုတ်ကြပါဦးအဲ့တော့ကိုဒီပထဝီတိုင်းကိုအားထုတ်မှာလားဓမ္မမဟုတ်ရင်အာဘောကတိုင်းဝါယောကတိုင်းကိုအားထုတ်မှာလားဓမ္မမဟုတ်ရင်လည်းအတုပကမ္မထံကိုအားထုတ်မယ်ရှင်အာကျွန်တော်တို့ကျမတို့ကတော့ဗုဒ္ဓနုတ္တိဓမ္မနုတ္တိကိုပဲအားထုတ်မှာမဟုတ်ဘူးဆရာမကြီးကျွန်တော်တို့ကတော့အင်မတန်မှဟဲ့လားဉာဏ်ပညာကြီးစေတဲ့အဟာရပဋိကူလပညာအစရှိတဲ့ကမ္မထံကိုအားထုတ်မယ်။ဩကမ္မထံကအမျိုး40တောင်ရှိတာပဲ။ကိုကြရာကိုစရိုင်းရဲ့ကိုင်ကြီးရာကိုအားထုတ်လို့ရတယ်နော်။ကိုအားထုတ်လိုက်တဲ့ကမ္မထံလေးမှာတည်နေတာကိုတမထဘာဝနာကမ္မထံလို့ခေါ်ပါတယ်ရှင့်။ရပြီနော်โอเคအဲ့တော့ तू อ่ะပြောထားတယ်ပထဝီကတိုင်းစတော့အာယုံများကိုပြောတာပါတဲ့အာထုတ်မယ်ဆိုလို့ရှင်မဟေကုတ်ဇံအဘိညာဉ်များရနိုင်သည်တဲ့ဗမိစင်များရှင်မဟေကုတ်ဇံဆိုတာကဆရာမတို့ဒီမြမဘုံကိုရောက်စီနိုင်တဲ့မြင့်မြတ်တဲ့ဇံတွေကိုပြောတာပါဟုတ်ကဲ့လိုက်ဆိုပါအောင်ရှင်မြမဘုံကိုရောက်စီနိုင်သောဇံ၅ပါးရှိပါသည်ဓမ္မဘုံကိုရောက်ရှိနိုင်သောဇန်၅ပါးရှိပါသည်ပထမဇန်ပထမဇန်ဒုတိယဇန်ဒုတိယဇန်တတိယဇန်တတိယဇန်စတုတ္ထဇန်သုဒ္ဓဇံပိစမဇံပိစမဇံโอเคအဲ့ဒီဇံ၅ပါးပေါ့အဲ့ဒီဇံ၅ပါးကိုအားထုတ်နေဆိုရင်ဓမ္မဘုံ20တဘုံဘုံမှာရောက်ရှိနိုင်ပါတယ်ဓမ္မမင်းရှင်များโอเคအဲ့ဒါလို့မဟဂုံဇံနေဆက်လက်ပြီးတော့ကြင့်ကြံအောင်နေဆိုလို့ရှိရင်သူ့ထက်ပုံမှုအစင်မြင့်နဲ့မြေချုံမိုးပြန်နိုင်ခြင်းကိုဝါတထောင်ပြုလုပ်နိုင်ခြင်းဆိုတဲ့အပင်ရင်တဘုံမျိုးမျိုးတွေရရှိနိုင်ပါလေတဲ့ဒါဖြင့်အနှစ်ချုပ်မယ်ဆိုရင်သမထဘာဝနာဆိုတာမကောင်းတဲ့နိဝရဏတရားတွေကိုညှိနှက်သွားစေနိုင်တယ်။နောက်ပြီးတော့ဟဲ့လားဆရာမတို့တွေကအဲ့ဒီသမထဘာဝနာကိုမူတည်ပြီးတော့မှကမ္မထံတပါးပါးကိုအားထုတ်လိုက်တဲ့အခါမှာဇန်နေရနိုင်တဲ့အပင်ဉ္ဇဉ်တကိုးတွေရစေနိုင်တယ်တဲ့။ဒါအနှစ်ချုပ်ပဲဖြစ်ပါလေ။ရသွားပြီ။ဒါဆိုရင်ဆရာမကဓမ္မမိတ်ဆွေတို့ကိုဆရာမတို့ရဲ့ဖျားလောင်ကျောင်းရလေးနဲ့ထင်ဟပ်ပြီးပြောပြမယ်နော်။ဆရာမတို့ရဲ့ဖျားလောင်ဒီတက်တော်29နှစ်ကြောက်တဲ့အခါမှာနမိတ်ကြီးလေးပါးကိုမြင်ပါတယ်။ဘာနမိတ်တွေလဲဆိုတာသိရင်ဆရာမကိုပြောပြပါလားရှင်။သူ့အိုသူနာသူသိတဲ့အဲ့ဒီနမိတ်ကြီးလေးပါးကိုမြင်တဲ့အခါမှာတတိတံဝေကတွေရပြီးတော့မှငါလဲတနည်းအိုရမယ်ငါလဲတနည်းနာရမယ်ငါလဲတနည်းသိရမယ်မအိုမနာမသိရတရားရှိရမယ်အဲ့ဒါကတော့ယဟန်ဝတ်ပြီးအာထုံမတာလင်းရမယ်ဆိုတာကိုသိတာမို့လို့တက်တော်29နှစ်ဒီတဲ့အချိန်နမိတ်ကြီးလေးပါးကိုလည်းမြင်ရောတောထွက်တော်မူပါလေ။ဗမေစင်များတောထွက်ပြီးတော့မှယဟန်ဝတ်တဲ့ယဟန်ဝတ်ပြီးတော့မှမိမိကိုတရားပြပေးနိုင်မဲ့ပုဂ္ဂိုလ်ကိုလိုက်ပြီးတော့မှရှာပါတယ်။အဲ့ဒီတော့ဘသူကိုအရင်ဆုံးတွေ့လဲဆိုတော့ဓမ္မမေစင်များရှင်အာလာယယတိကြီးကိုသွားတွေ့ရှင်။အာလာယယတိကြီးသည်တပည့်ပေါင်း300ကိုအုပ်ချုပ်ပြီးတော့မှနေထိုင်တာပါ။အဲ့ဒီချိန်တုန်းကသာသနာပကာလပါဓမ္မမေစင်များသာသနာပကာလမှာဇန်နေအထိပဲအမြင့်ဆုံးရှိပါတယ်ဗျဇန်နေကိုရနိုင်တဲ့အထိပဲအမြင့်ဆုံးရှိပါတယ်မေတ္တရားဖို့တရားအစရှိတဲ့တရားတွေနိဗ္ဗာန်တရားတွေမရှိသေးပါဘူးရှင်အဲ့ဒီအချိန်မှာအာလာယယတိကြီးထံမှာနီးခံပြီးတော့မှတရားတွေကိုကျင့်လိုက်တာဓမ္မမိတ်ဆွေများဆရာမတို့ရဲ့ဒီဖျားလောင်းဒီတတိယအယူပဇန်နေကိုရသွားပါတယ်ဟုတ်ကဲ့အဲ့ဒီဇန်နေကိုရသွားပြီးတော့လူပုံကနေတည်ဆုံးသွားမယ်အဲ့ဒီအယူပတတိယဇံပုံကိုရောက်သွားမယ်ပေါ့နော်ရောက်သွားမယ်ဆိုလို့ရှိရင်အဲ့ဒီပုံမှာလေဓမ္မမိတ်ဆွေများရှင်တက်တန်းကလေကဘာပေါင်း6000လောက်တက်တန်းရှိတာတဲ့ဟဲ့အများကြီးပဲနော်ကဘာပေါင်း6000နော်ဓမ္မမိတ်ဆွေများတစ်ကဘာနှစ်ကဘာသုံးကဘာရေးလိုက်ရင်ကဘာစုစုပေါင်း6000လောက်မှာတက်တန်းရှိတာတဲ့ကဘာပေါင်း6000လဲတက်တန်းရှိမယ်ပြီးတော့အဲ့ဒီပုံမှာဓမ္မမိတ်ဆွေများရောက်သွားပြီဆိုတာနဲ့နန်တက်တက်ပဲရှိမယ်ရုပ်လုံးဝမရှိဘူးရှင်အခုလိုမျိုးဆရာမတို့ဓမ္မမိတ်ဆွေတို့ဆိုရင်ရုပ်နဲ့နှစ်ပါးလုံးရှိတယ်လေအဲ့ဒီပုံကိုရောက်သွားပြီဆိုရင်တော့နံတက်တက်ပဲရှိပြီးတော့မှရုပ်လုံးကမရှိပါဘူးဓမ္မမိတ်ဆွေများရဲ့ရုပ်မရှိဘူးဆိုမှတော့အခုဆရာမတို့ဓမ္မမိတ်ဆွေတို့မှရှိနေတယ်လို့မျိုးမျက်စိတွေနားတွေအစရှိတီတို့လည်းပဲရှိပါတော့မလဲမျက်စိနားတွေမရှိပဲနံတက်တက်ပဲရှိတယ်အဲ့ဒီပုံမှာရောက်သွားတဲ့အခါများအကယ်၍များဒီကဘာမှာဖျားပွင့်လာခဲ့ပြီဆိုရင်ဖျားရှင်ကတရားတွေဟောတော့မယ်လေတရားတွေဟောတော့မယ်ဆိုရင်ရုပ်မပါတဲ့နားမပါတဲ့မိမိကဘယ်လိုလုပ်တရားတွေနားနိုင်ပါတော့မလဲနောက်တစ်ခါကြားလို့ရှိရင်မိမိကဖျားကိုလည်းအရန်ဖူးကျင်ပါတယ်သို့ပါတော့လည်းမိမိမှာရုပ်မရှိမျက်စိကလည်းမပါတဲ့ခါကြတော့ဖျားကိုဘယ်လိုလုပ်မြဝါထင်ထင်ဖူးနိုင်ပါတော့မလဲရှင်ဒါကြောင့်မို့လို့ဖျားလဲဖူးခွင့်မရတရားလဲနားခွင့်မရတာမို့
အစင်းမြင့်နဲ့မြမဘုံကိုရောက်ပါတော့လဲပဲ။ဩကျွတ်တန်းမဝင်နိုင်ဘဲနဲ့အဲ့ဒီဘုံကနေစုတည်တဲ့အခါမှာအောက်ဘုံကိုပြန်ရောက်အောင်မှာပဲ။ရုံဏ္ဏခန္ဓာတွေပြန်ရောက်အောင်မှာပဲ။အိုနာတေးတွေလည်းကျုံအောင်မှာပဲ။တန်တရားလည်းအောင်မှာပဲဆိုတာသိတော့ဆရာမတို့ရဲ့ဖျားလောင်းဒီမိမိလိုချင်တဲ့တရားမဟုတ်သေးဘူးမိမိကအိုနာတေကနေလွတ်မြောက်တဲ့တရားအစ်စ်မှန်တာလိုချင်တာမို့လို့မဖြစ်သေးပါဘူးငါဆက်လက်ပြီးတရားရှာမှပဲဆိုပြီးတော့အာလာယယတိကြီးကိုစွန့်ခွာခဲ့ပြီးတော့မှတရားဆက်ရှံပြန်နေဓမ္မမိတ်ဆွေများရှင်နောက်တစ်ခါအာလာယယတိကြီးတဲ့အစ်စ်မြင့်နဲ့ဥတ္တကယတိကြီးကိုသွားတွေ့တာပေါ့ဥတ္တကယတိကြီးဟာဓမ္မမိတ်ဆွေများရှင်ဆရာမတို့ဇန်နေတဲ့မှာအာယူပါဇရုထဇံတော်မှာရသွားတာဆောစောကရခဲ့တာကအာယူပါတတိယဇံအခုရမှာကအာယူပါဇရုထဇံအဲ့ဒီဇံထိတောင်ရထားပါတယ်အဲ့ဒီတော့ဆောစောကမိမိရထားတဲ့တရားထက်ပုံမြင့်တဲ့တရားဆိုတော့အဲ့ဒီဆရာထံမှာနီးထက်မှတ်သားပြီးတော့မှတရားတွေကိုလိုက်ပြီးကျင့်လိုက်တာဟောသိမကြပါဘူးအာယူပါဇရုထဇံကိုရသွားပြန်ပါတယ်ဓမ္မမိတ်ဆွေများရှင်အဲ့ဒီဇံကိုရသွားတော့လေဆောစောကဥဒကယတိကြီးကလေငါရှင်တရားတော်လာပြီလားငါတို့တွေနှစ်ပေါင်းယောက်များစွာကြင်ကြံအားထုတ်မှရနိုင်တဲ့တရားကိုသင်ကခဏလေးနဲ့တောင်မှရနိုင်ဆိုတော့ဉာဏ်ရည်အားလည်းကောင်းမျိုးရိုးအဆင့်အတန်းကလည်းအင်မတန်ကောင်းတဲ့သင်ကိုငါနဲ့ဒန်းတူတောင်မှမထားတော့ဘူးငါရဲ့ဆရာနေရာနာဆရာအရာမှာပဲနေပါငါကသင်ရဲ့တပည့်အရာမှာနေပါမယ်ဆိုပြီးအဲ့ဒီဥဒကယတိကြီးကတော့အဲ့လိုပြန်ပြောတတ်တယ်အဲ့တော့မိမိကစင်ချင်းသုံးတက်လိုက်တဲ့အခါကျတော့ဆရာမတို့ဖျားလောင်းသည်အာယူပါဇရုထဇံကိုရမယ်ဆိုရင်အဲ့ဒီဇံနဲ့များစုတည်သွားရင်အာယူပါဇရုထဇံပုံကိုရောက်တော့မယ်လေ။ဟဲအဲ့ဒီပုံကိုရောက်ရင်ကဘာပေါင်း8000တောင်မှတက်တန်းရှိတာရှင့်။ဘာမင်းဆွေများစဉ်းစားကြည့်ပါဦး။တစ်ကဘာ၊2ကဘာ၊3ကဘာ၊4ကဘာနဲ့ရေတွက်လိုက်ရင်ကဘာပေါင်း8000တိတိတောင်မှတက်တန်းရှိတာနော်။အဲ့ဒီပုံကိုရောက်ပြီးတော့အဲ့ဒီပုံမှာလဲဆော့ဆော့အတိုင်းမှာပဲရုပ်လုံးဝမရှိပဲနံတက်တက်ပဲရှိတာမဟုတ်လို့ဖျားလဲမဖူးနိုင်တရားလဲမနာနိုင်အဲ့ဒီမှာနေရမဲ့တက်တန်းလဲစီရောဘုထုဇဉ်ဘဝနဲ့ပဲအတန်ပဲမိမိဒီအောက်ကဘုံတွေကိုပြန်ပြီးတော့ဆင်းမယ်ပြန်ပြီးတန်မြာလဲဦးမယ်ဆိုအိုနာတေဒုက္ခကလည်းမလွတ်အပေဒုက္ခကလည်းမလွတ်နိုင်တာမဟုတ်မိမိလိုချင်တဲ့တရားမျိုးမဟုတ်ပြန်ပါဘူးအဲ့ဒီတော့အဲ့ဒီဥဒကယတိကြီးကိုလည်းစွန့်ခွာပြီးတော့မှတရားရှာဖို့ရန်ဆက်လက်ထွက်ခွာလာတာပေါ့ဓမ္မမိတ်ဆွေများရဲ့သာသနာပကာလပါရှင်သာသနာပကာလမှာအဲ့ဒီအာယူပဇန်နေတာနဲ့အမြင့်ဆုံးဖြစ်ပြီးအဲ့ဒီထက်အစင်မြင့်တဲ့တခြားတရားတွေမရှိတော့ပါဘူးအဲ့တော့နောက်ဆုံးလေးကြောက်ရောဆရာမတို့ဖျားလောင်းဟာဆရာတင်စရာပုဂ္ဂိုလ်ကလည်းမရှိဒီထက်အစင်မြင့်တဲ့တရားတွေလည်းမရှိတော့မိမိကိုမိမိဘာသာမိမိပဲကြင့်ကြံကြည့်ရတော့တာပေါ့နော်မိမိဘာသာမိမိပဲကြင့်ကြံကြည့်ရတယ်ဆိုတော့အတိတ်ကလည်းဝိတ္တောကပါလာပါတယ်ကတ္တပဖျားရှင်ကမိမိကပြောဆိုခဲ့ဘူးတယ်လေကတ္တပဖျားရှင်ဒီ6ရက်နဲ့ဒုက္ခရစရိယာကြင့်ပြီးတော့မှဖျားဖြစ်တဲ့အချိန်ကာလတုန်းကဆရာမတို့ဖျားလောင်းကအဲ့ဒီအချိန်တုန်းကလေပေါ့နော်ဘယ်လိုပြောခဲ့လဲဆိုရင်အမလီဖျားဖြစ်ဖို့များ6ရက်နဲ့ဒုက္ခရစရိယာကြင့်ပြီးတော့ဖြစ်တဲ့အဲ့ဒီလောက်တောင်မှလွယ်သလားနောက်အဲ့ကြရင်6နှစ်တောင်မှကျင့်ပြလိုက်အောင်မယ်ဆိုတော့အဲ့ဒီလိုဝစီပေရဆိုတဲ့ဇာတ်လေးကျွလွန်ခဲ့ဘူးပါတယ်အဲ့ဒီဇာတ်ကိုမိမိအခုပဲပြန်ပြီးတာဝန်ယူရပြီပေါ့ရှင်ဒါကြောင့်မို့လို့ကြံတဲ့ဖျားလောင်းဖျားလောင်းတိုင်းပြီးဒုက္ခရစရိယာကျင့်တဲ့ပတ်သက်ပြီးတော့မှရက်ပိုင်းလပိုင်းလောက်ကျင့်ရပါတော့လေဆရာမတို့ဖျားလောင်းဒီဝစီပေရထိတိုင်းရှာပြီးတော့မှအခု6နှစ်တိတိတောင်မှခဲခဲရင်ရင်ပင်ပင်ပန်းပန်းအကျင့်ကိုတက်တော်29နှစ်ကနေတက်တော်35နှစ်အထိကျင့်ရပါတယ်ဓမ္မမင်းစင်များရှင်ဒုက္ခစရိယကျင့်တဲ့ပုံကိုမြင်ဘူးတယ်မဟုတ်ဘူးလားအဲဒီရင်ပတ်နဲ့ကြောနဲ့ကတ်နေပြီးတော့အသားတွေကလည်းမဲချောက်သွားတဲ့ပုံမျိုးလေဓမ္မမင်းစွေတို့ဖူးဖူးပါတယ်ဖျားလောင်းတရားကျင့်တဲ့ပုံလေအဲဒီလိုမျိုးကျင့်ခဲ့ရတာပါခဲခဲရင်ရင်ပင်ပင်ပန်းပန်းကျင့်ပြီးတော့အာတရားမှမရတော့ဟောဝိကလည်းကုန်ချိန်တန်သွားတော့6နှစ်ပြည့်တော့မှအဲ့ဒီမှာပြန်ပြီးတော့မှသတိတံဝေကရတယ်မိစိမပရိပရာလို့ခေါ်တဲ့အလယ်အလတ်ကျင့်စဉ်ကိုပြန်လည်ပြီးတော့မှကျင့်တယ်ပါရမီတွေလည်းပြည့်စုံသွားတဲ့အခါမှာဖျားဖြစ်ကိုရရှိတော့တာပါပဲဟုတ်ကဲ့အဲ့ဒီအချိန်ကတော့ဘယ်အချိန်လဲဆိုရင်တက်တော့35နှစ်ပေါ့ရှင်ဘယ်နေရာမှာရတာပါလဲဆရာမကိုပြောကြည့်ပါဦးဆရာမလည်းသင်ခန်းစာတွေသင်တိုင်းဓမ္မမိတ်ဆွေတို့ကိုသင်ပေးတယ်လေကိုဆရာမတော်မှသိဆိုရင်လည်းပထမအဘိဓမ္မာပထမစင်မှာတတတတဟန်တင်နေတယ်မဟုတ်ဘူးလားအဲ့ဒီတည်းမှာပါတယ်လीဘယ်နေရာမှာရတာပါလဲအိန္ဒိယနိုင်ငံဗုဒ္ဓဂယာမဟာဗောဓိညောင်ပင်အောက်မှာပါကိုရခဲ့တာပါလေတပ်ပိညုတဉ္ဇဉ်တော်ကိုရခဲ့ပြီးဖျားဖြစ်တော်မူတာဖြစ်ပါတယ်အဲ့ဒီအချိန်ဒီကဆုံလောင်းပြည့်နေ့
တက်တော်35နှစ်ပြည့်တဲ့အချိန်မှာဖြစ်ပါလေရှင်ဟုတ်ကဲ့တက်တော်35နှစ်ပြည့်ပြီဖျားဖြစ်ပြီဖျားဖြစ်ပင်မဲ့လဲဘယ်နေရာဘယ်ဒေသကိုမှမကြွသေးပဲအဲ့ဒီဘောဒီမီရဲ့အနီးအနားမှာပဲတနေရာနှင်းဘယ်နေရက်လဲ9ရက်စုစုပေါင်းဘယ်နေရာပြောင်းပါလဲ9နေရာအဲ့ဒါကိုဆရာမတို့ဘယ်လိုနာမည်ပေးပြီးခေါ်ခဲ့လဲတတတတဟသမီးတယ်နော်ဒီမင်းစင်မြအဲ့ဒါလို့ねတနေရာမှာ9ရက်နဲ့9နေရာဆိုတော့စုစုပေါင်းဘယ်နေရက်လဲ49ရက်49ရက်ပြည့်ပြီးရက်ပေါင်း50ရောက်တဲ့နေ့မှာပဲဆရာမတို့ရဲ့ဖျားရှင်ဖျားဖြစ်ပြီးဖြစ်သွားတယ်ဖျားရှင်ကနေပြီးတော့မှာတရားဟောဖို့စတင်ပြီးတော့ပြင်ဆင်มาတော့တယ်ဓမ္မမိတ်ဆွေများရှင်တရားဟောတော့မယ်ပွဲဥွတ်တရားဟောတော့မယ်လေပွဲဥွတ်တရားဟောတော့မယ်ဆိုတော့တရားမိမိတရားကိုဟောလိုက်ပြီဆိုတာနဲ့နားလိုက်တဲ့သူသည်ချက်ချင်းအရိယာမဲ့ဖို့ရရမှတ်တာလင်ပွဲဥွတ်တရားကနာမည်ကောင်းရမယ်မဟုတ်ဘူးလားရှင်မိမိကအဲ့ဒီတော့ညံကောင်းတဲ့သူကိုရှားတာပေါ့ညံရင်နှိမ့်တဲ့သူတွေကိုဟောလိုက်တော့ဘာတရားတူမှရမှာမဟုတ်ဘူးတရားတူမရရင်မိမိရဲ့တရားကလည်းအပြည့်လေနာမည်ကောင်းမရနိုင်ဘူးလေပွဲဥွတ်တရားဆိုတာအမတန်အရေးကြီးရယ်ဟုတ်ပြီအတီတော့ဉာဏ်ရည်ကောင်းတဲ့မိမိတရားကိုလိုက်နာနိုင်ပြီးတော့မှအရိယာမဲ့ဖို့ရနိုင်တဲ့ပါရမီပြည့်စုံတဲ့ပုံကိုယ်တွေကိုကြည်လိုက်တာဟောမိမိဆရာဖြစ်ခဲ့ဘူးတဲ့ပုံကိုယ်နှစ်ပါးရှိရမလားဖခင်လမ်းဘဝတုန်းကလေစောစောကဆရာမပြောတဲ့ဆရာနှစ်ပါးပါဘသူနဲ့ဘသူလဲအာလာယယတိနဲ့ဥဒကယတိပေါ့အတီတော့အာလာယယတိကြီးကသိပြီဉာဏ်ရည်ကောင်းတယ်အယူပါတတိယဇန်တော်မှရထားတာအဲ့ဒီဇန်ဒီတော်မှရထားတဲ့ပုံကိုယ်ကိုငါအခုသိသွားတဲ့ဒီတစ္ဆာလေးပါတရားကိုသာဟောလိုက်မယ်ဆိုရင်ချက်ချင်းပဲအရိယာမဲ့ဖို့တွေရသွားနိုင်တယ်ဒါကြောင့်မို့လို့သူ့ကိုတရားဟောမယ်ဆိုပြီးတော့စဉ်းစားတော်မူပါတယ်အဲ့ဒီအချိန်မှာပဲဘုရားရှင်စဉ်းစားတော်မူတာကိုသိတဲ့အနီးနားမှာရှိတဲ့နတ်သားတစ်ပါးကနေပြီးတော့မှအဲ့ဒီမှာလာပြီးတော့လျှောက်ပါတယ်အရှင်ဘုရားအလာယယတိကြီးဒီလွန်ခဲ့သော9ရက်ကပဲတည်ဆုံးသွားပါပြီဖျားလို့ပြန်ပြီးလျှောက်ပါတယ်လျှောက်ပါတယ်အဲ့ခါကျတော့ဆရာမတို့မြတ်စွာဘုရားရှင်ကဩကြည့်ပါဦးဒီလောက်ဉာဏ်ရည်ကောင်းပြီးတော့ငါဘုရားရှင်ဟောတဲ့တစ္ဆာလေးပါတရားကိုသာသိလိုက်မယ်ဆိုရင်အရိယာမဲ့ဖို့ရရနိုင်ရဲ့သားနဲ့အခုတော့မရတော့ဘဲနဲ့တည်ဆုံးသွားပြီအာယူပါဘုံကိုရောက်သွားပြီကဘာပေါင်း6000တက်တန်းရှည်စွာနေရပါတော့လေတမက်တဖို့မှမရနိုင်တော့ဘူးငါဖျားရှင်သွားရောက်ပြီးတရားဟောပါတော့လေသူ့မှာဖျားဖူးဖို့ရံမျက်စိလည်းမရှိတရားနာဖို့ရံနားလည်းမရှိတာမို့လို့ဘလို့မှအရိယာမဲ့ဖို့တရားသူတွေမရနိုင်တော့ပါတကားဒီလိုနဲ့ပဲအောက်ပုံတွေကိုပြန်ဆင်းရရင်တဏှာမှာလည်ပြီးတော့မှအူနာတိဒုက္ခတွေဘဝဒုက္ခတန္တရာဒုက္ခဝိတုက္ခတွေကြုံအောင်တော့မှာပါပဲ။အော်အဆုံးရှုံးကြီးဆုံးရှုံးလေစွာတကားလို့မိန့်တော်မူပါလေ။အဲ့ဒီလိုနဲ့အာလာယယတိကိုဟောစရာဟလာဟောလို့မရတော့ဘူးဆိုတော့နောက်ထပ်ဆရာဖြစ်ခဲ့ဘူးတဲ့သူဘသူပါလဲရှင်ဥတ္တကယတိဥတ္တကယတိကိုတတိယသွားပြီမဟုတ်လို့ဥတ္တကယတိကိုတရားဟောဖို့ရန်စဉ်းစားတော်မူတဲ့အခါနှစ်သားပါပဲလျှောက်ပါတယ်အရှင်ဖျားဥတ္တကယတိလည်းမနည်းညကပဲတည်လွန်သွားပါပြီဖျားတဲ့ဟေးကတိလေးလွဲသွားတာဓမ္မမင်းစင်များရဲ့ဒါဆိုရင်ဖျားရှင်ကရက်ပေါင်း90ပြည့်တဲ့အချိန်မှာတရားဟောမလို့ကျန်တာပါဓမ္မမိတ်ဆွေများ49ရက်မြောက်ညကပဲတည်ဆုံးသွားတာเนาะကတိလေးလွဲသွားတာကြည့်ပါဦးဓမ္မမိတ်ဆွေများအဲ့တော့ဘုရားရှင်ကနေထက်မှန်ပြီးတော့မှအဆုံးရှုံးကြီးဆုံးရှုံးနေစွာတကားဆိုပြီးတော့မှမိန့်တော်မူပြန်ပါတယ်ဓမ္မမိတ်ဆွေများတလောက်ဉာဏ်ရည်ကောင်းပြီးတလောက်အစ်မြင့်တဲ့ဇန်ဒီရထားပါတော့လေတစ္ဆာလေးပါတရားကိုမတိလိုက်ရမနာလိုက်ရအခုရောက်တဲ့ပုံမှာလည်းမတိနိုင်မနာနိုင်တဲ့ပုံဖြစ်သွားရပြီမဟုတ်ဘူးလား။ဒါဆိုရင်ဆရာမတို့အဖြစ်နဲ့ပြန်ပြီးဆန်းစစ်ကြည့်အောင်။ဆရာမတို့ဓမ္မမိတ်ဆွေတို့ဒီယုံနဲ့နှစ်ပါးလည်းရှိတယ်။အခုလိုမျိုးတစ္ဆာလေးပါးတရားတွေထွန်းကားတဲ့သာသနာတွင်းမှာလည်းလူဖြစ်နေတယ်နော်။ဒါကြောင့်မို့လို့မိမိကသာလူလူလာလာတန်ဖိုးထားပြီးတော့မှတစ္ဆာတရားတွေကိုနာယူမယ်။တစ္ဆာတရားတွေကိုလိုက်နာကျင့်သုံးမယ်ဆိုရင်မိမိတို့ကျင့်သုံးနိုင်သည့်အလျောက်ပါရမီတွေဟာလည်းအင်မတန်မှမြင့်မားလာမှာပါအတိတ်ကပါလာတဲ့ပါရမီတွေနဲ့ပေါင်းဆက်ပြီးအရိယာမဖို့တွေလည်းရနိုင်တယ်မရသေးနိုင်တဲ့ကိစ္စမရှိဘူးနော်ဒုတိယဘဝမှာနတ်ပြည်ရောက်ပြီးရနိုင်တယ်လို့ပြောခဲ့တယ်လေနတ်ပြည်မှာမှမရရင်သာသနာပကာလနောက်ဖျားသာသနာကာလဒီမှာရနိုင်တာမို့ဆရာမတို့ဓမ္မမိတ်ဆွေတို့အနေနဲ့ရုံဏနေရှိတော့အခုလိုမျိုးဖျားဖူးတရားနာနိုင်တဲ့ဟဲ့လားအနေထားမျိုးတွေရှိတော့သစ္စာလေးပါးတရားတွေလည်းထွန်းကားနေတော့မှဆရာမတို့ဒီတရားတွေကိုလိုက်နာကျင့်သုံးအားထုတ်အပ်တယ်ဆိုတာကိုလည်းဓမ္မမိတ်ဆွေတို့မှတ်ထားပြပါအောင်ရှင်။ဟုတ်ကဲ့ဓမ္မမိတ်ဆွေများရှင်အတီးတော့ဆရာမတို့မြတ်စွာဘုရားရှင်ရဲ့
အနိယထားလေးကိုပြောပြတာဆရာမပြောချင်တာကအခုသင်နေတာကဘာလဲဆိုရင်တမထဘာဝနာနဲ့တမထဘာဝနာကမ္မထံကိုပို့ချပေးနေတာမဟုတ်ဘူးလားရှင်ဟုတ်ကဲ့တမထဘာဝနာဆိုတာကဆောစောကဆရာမပြောတယ်စိတ်ကိုတည်ငြိမ်စေတဲ့တမာတိလုပ်ငန်းကိုပြောတာဖြစ်ပြီးတမထဘာဝနာကမ္မထံနဲ့ပတ်သက်ပြီးတော့ပထဝီကတိုင်းစရှိတဲ့တမထကမ္မထံ40တပါးပါးကိုအထုတ်ရင်းနဲ့ဇံရသွားတဲ့ယတိကြီးနှစ်ပါးအကြောင်းရယ်ဆ iamma တို့ရဲ့ဖရာလောင်းနဲ့ဖရာဖြစ်တော်မူစဉ်ကဟလာအကြောင်းရယ်ကိုပြောဆိုခြင်းဖြစ်ပါတယ်ရပြီနော်ဒီမှမိစင်ညတမထဘာဝနာကမ္မထံကိုအထုတ်တဲ့အတွက်အခုလိုဇံနေရတယ်ဆိုတာကိုပြောပြပေးတာပါရှင်ဒါဆိုရင်ဆက်ကြည့်ကြပါစို့နံပါတ်1ကိုအားလုံးပူဇော်ပေးပါရှင်ဝိပဿနာဘာဝနာတေဘူးမကယုတ်နံတရားတို့၌အနိစ္စဒုက္ခအနတ္တဟုရှုတတ်သောဉာဏ်ပညာမဟာကုသိုလ်ကရိယာ၌ရှင်သောပညာစေတသိက်ဟုတ်ကဲ့ဓမ္မမင်းစင်များရှင်ဝိပဿနာဘာဝနာဆိုတာဘာလဲဆိုတာပြောထားပါတယ်တေဘူးမကတဲ့တေဆိုတာ၃ကိုပြောတာရှင်ဟုတ်ကဲ့တေဘူးမကဆိုတာကတော့ဓမ္မမင်းစင်များဆရာမတို့တွေမှာဟလာဘုံ၃ပါးကိုပြောတာပါရှင်တေဘူးမကဆိုဘုံ၃ပါးအဲဆိုပါရှင်ဘုံ၃ပါးဆိုသည်မှာဘုံ၃ပါးဆိုသည်မှာကာမဘုံကာမဘုံယူပဘုံယူပဘုံအာယူပဘုံအာယူပဘုံဘုံဘယ်နှပါးလဲ၃ပါးဟုတ်ကဲ့အဲ့ဒီဘုံ၃ပါးမှာရှိတဲ့ယုံနံတရားတဲ့ကမ္မဘုံမှာလည်းလူတွေနဲ့တည်းရှိကြတယ်လေအပေလေးဘုံသားတွေလည်းရှိတယ်မဟုတ်ဘူးလားသူတို့တွေအားလုံးမှာလည်းယုံနံရှိတယ်ရှင့်ဩနောက်တစ်ခါကြားလို့ရှိရင်ယူပဘုံယူပဘုံမှာလည်းယူပမြမကြီးတွေဒီယုံနံနေရှိကြတယ်လေဓမ္မမိတ်ဆွေများအာယူပဘုံအာယူပဘုံမှာတော့နံတက်တက်ပဲရှိတယ်ယုံလုံးဝမရှိဘူးဒါကြောင့်မဟုတ်လို့ယူပဆိုတာယုတ်အာယူပဆိုတာယုတ်မရှိဘူးပြောတာမဟုတ်အာယူပဘုံဆိုတာယုတ်မရှိတဲ့ဘသူတွေပဲရှိတာလေနံတက်တက်မြမကြီးတွေယူပဘုံဆိုတာကတော့ယုတ်ကောနံကောနှစ်ပါးလုံးရှိတဲ့မြမကြီးတွေနောက်တစ်ခါကြားလို့ရှိရင်ကာမဘုံဆိုတာကတော့နတ်တွေရဲ့လူတွေရဲ့အပေလေးဘုံသားတွေသူတို့တွေကလည်းယုတ်တည်နံနေရှိကြတယ်ဒီဒါဖြစ်ရင်အဲ့ဒီကာမဘုံယူပဘုံအာယူပဘုံမှာရှိတဲ့ယုတ်နံတရားတွေကိုဘယ်လိုရှုရမှာလဲရှင်အနိစ္စဒုက္ခအနတ္တဟုရှုမြင်တတ်တဲ့ဉာဏ်ပညာမျိုးကိုဘာလို့ခေါ်လဲဝိပဿနာဘာဝနာလို့ခေါ်ပါတယ်။မမင်းဆွေများရှင်ဝိပဿနာဘာဝနာကိုအားထုတ်မယ်ဆိုရင်ဘယ်လိုစိတ်နဲ့အားထုတ်ရမှာလဲဆိုတော့မဟာကုသိုလ်စိတ်နဲ့အားထုတ်ရမယ်တဲ့ဆရာမတော်ဦးမသိန်းသင်ပေးမယ်။အဘိဓမ္မာပထမဆင့်မှာမဟာကုသိုလ်စိတ်ဆိုတာပါပါလိမ့်မယ်နော်။အဲ့ဒီစိတ်မျိုးနဲ့အားထုတ်ရပါမယ်တဲ့။ဟုတ်ကဲ့မဟာကုသိုလ်ကရိယာကရိယာဆိုတာတော့ဖရာယဟန္တာဒီမှာဖြစ်တဲ့စိတ်ပါ။အဲ့တော့မဟာကုသိုလ်ကရိယာမှာရှင်နေတဲ့အသိဉာဏ်ပညာလို့ခေါ်တဲ့စေတသိက်ကလေးကိုဝိပဿနာဘာဝနာလုပ်ငန်းနဲ့လုပ်ငန်းကိုလုပ်လို့ရပါတယ်တဲ့ဒါလေးကိုတည်သွားပြီတည်သွားပြီဆိုရင်အော်ဝိပဿနာဘာဝနာကမ္မထံကိုဆက်ပြီးပူဇော်ပါဝိပဿနာဘာဝနာကမ္မထံဝိပဿနာဘာဝနာဤတိယာအာယုယုံနံအာယုမြာအာထုတ်လျင်မဲ့ဖို့နိဗ္ဗာန်ရနိုင်သည်ဟုတ်ကဲ့ဓမ္မမင်းဆင်များရှင်ဝိပဿနာဘာဝနာကိုအားထုတ်မယ်ဆိုရင်အားထုတ်စရာအာယုံတစ်ခုခုရှိရတော့မယ်လေကမ္မထံဆိုတာလည်းအားထုတ်စရာအာယုံကိုပြောတာမဟုတ်ဘူးလားအဲ့ဒီတော့ဝိပဿနာဘာဝနာကမ္မထံဆိုတော့ဆရာမတို့ဒီဝိပဿနာဘာဝနာတည်နေတဲ့အာယုံလေးကိုပြောတာပါတဲ့အဲ့တော့ဘယ်ဟာလဲဆိုတော့ယုတ်တည်နံနေပဲပေါ့ယုတ်တည်နံနေဒီမမြဲခြင်းသဘောကိုဘာလို့ခေါ်လဲအနေအစာဆင်းရဲခြင်းသဘောကိုဒုက္ခအစိုးမရခြင်းသဘောကိုအနတ္တအဲ့ဒီယုတ်နံနေရဲ့မမြဲခြင်းဆင်းရဲခြင်းအစိုးမရခြင်းကိုပဲဝိဆိုတာကအထုပတ္တနာဆိုတာကရှုတာဝိပတ္တနာအထုရှုတာဘယ်လိုမျိုးရှုတာလဲထက်ခခြင်းခံများစွာရှုတာကိုဝိပတ္တနာဘာဝနာကမ္မထံရပြီနော်ဟုတ်ကဲ့ဗမေရှင်များအာထုတ်မဲပွားများမယ်အစင်တစိုက်ပေါ့နော်စူးစားအာထုတ်ပွားများတယ်မိမိရဲ့ပွားများအာထုတ်နည်းကလည်းမှန်နေပါရမီတွေလည်းပြည့်လာမယ်ဆိုရင်ဘာတွေရနိုင်လဲမက်တီဖို့တွေရနိုင်တယ်နောက်ဆုံးယဟန္တာဖြစ်သွားရင်နိဗ္ဗာန်ထိတာမှရောက်နိုင်ပါတယ်တဲ့ရပြီလားရှင်ရပြီနော်ဒါဆိုရင်ဒီဗမေရှင်များဆရာမတို့ရဲ့ဖရာလောင်းဒီယသိကြီးနှစ်ပါးရဲ့
တရားတွေဟာတဏှာကမလွမြောက်နိုင်မှန်းသိတော့မိမိဖာသာမိမိပဲတရားကိုနှီးအမျိုးမျိုးနဲ့စူးစမ်းအားထုတ်ကြည့်ရတယ်လေအဲ့ဒီမှာဒုက္ခရာစရိယာလို့ခေါ်တဲ့ဆင်းဆင်းရဲရဲပင်ပင်ပန်းပန်းအကျင့်ကိုကျင့်မှသာလေတရားရနိုင်တယ်လို့အိန္ဒိယနိုင်ငံမှာအဲ့ဒီအချိန်တုန်းကအဲ့ဒီလိုမျိုးတွေတွေးခေါ်ပြုလုပ်နေကြတာဖြစ်ပါတယ်ဒါကြောင့်ဆရာမတို့ဖရာလောင်းကလည်းခဲခဲရင်ရင်ပင်ပင်ပန်းပန်းပြင်းပြင်းထန်ထန်ကျင့်မှတရားရနိုင်မယ်ထင်ပြီးတော့မှဒုက္ခစရာလို့ခေါ်တဲ့ခဲရင်ပင်ပန်းနဲ့အကျင့်ကိုကျင့်မိရတာဖြစ်သွားတာပါဝိတော်ကပါလာတော့ပြင်းပြင်းထန်ထန်6မိနစ်လောက်တောင်မှကျင့်လိုက်ရတယ်။ဟုတ်ကဲ့ဒီမမစင်များနောက်ဆုံးမစ္စမာပရိဘရာလို့ခေါ်တဲ့အလေအလတ်လမ်းစဉ်ကိုလည်းကျင့်ကျင့်ပြီးတဲ့အခါမှာအဲ့ဒီအလေအလတ်လမ်းစဉ်အတိုင်းနဲ့ဒီမိမိဒီ body ပင်အောက်ချွေပလင်ထက်မှာအဲ့ဒီတော့ဖျားမဖြစ်သေးဘူးနော်ဖျားလောင်းမရှိသေးတဲ့ကဆုံလာပြင်းနေပေါ့နော်အဲ့ဒီနေ့မှာပဲဆရာမတို့ရဲ့ဖေးရလောင်းဒီငါရဲ့အရေပါအရေတူအသားအကျော်ရိုးရင်းချင်းစီတဲ့အကုန်လုံးခန်းချောက်သွားပါစေငါမှာအလားအယိုးတက်တက်ပဲကြံ့ကျင်နေကြံ့နေပါစေဒီနေရာကနေဖျားမဖြစ်ချင်းမထတော့ဘူးဆိုပြီးတော့မလျှော့တော့ဇွဲလုံးလာဝရိယတွေနဲ့အဲ့ဒီဟာဗောဓိပင်အောက်မှာရှိတဲ့ရွှေပလင်ထက်မှာကြိုးကြိုးဆဆနဲ့တရားတွေကိုမင်းစီမပရိပရာလို့ခေါ်တဲ့အလေအလတ်လမ်းစဉ်ကျင့်စဉ်ဝိပဿနာဘာဝနာကမ္မထံကိုရှုမှတ်ပွားများတာပါဒီမမေစီများအဲ့ဒီလိုပွားများအားထုတ်ရင်းနဲ့ပဲပေါ့နော်မနက်ကြီးတွေကလည်းတညလုံးလာပြီးနှောက်ရက်တဲ့ဖြစ်စီရဲ့ဆရာမတို့ဘုရားလောင်းကလည်းတကယ်ကိုကြိုးကြိုးဆဆအားထုတ်လိုက်တာကဆုံလာပြည့်နေ့မနက်မိုးတောက်ရင်โอเคธรรมมิสิเมียไอ้มาพยาผิดตรงหมู่เก๋บาดิโอเคရှင်ธรรมมิสิเมียดาลีปี้ตาบีเนาะปี้ตาบีสมมุติရှင်ดาဆိုရင်ตมถะภาวนากรรมฐานเนี่ยวิบัตตนะภาวนากรรมฐานကိုตีตาบีตีตาบีสมมุติရှင်ဆ iam တို့ဘုရားရှင်วิบัตตนะภาวนากรรมฐานကိုအားထုတ်ရင်းနဲ့อรหัตตมัยอรหัตตภูကိုရရတယ်ပြီးတော့ตัตတော်80ပြည့်လို့ปรินิพพานပြုသွားတဲ့အခါမှာนิพพานရရှိပါတယ်ธรรมมิสิเมียတီချရသွားပြီဒါဆိုရင်ဒီဘက်ကိုကြည့်မယ်။ဆာမျက်နှာ97ဖြစ်ပါလိမ့်ရှင်။ဆာမျက်နှာ97သမထကမ္မထံဆိုင်ရာတိမှန်ဖွယ်ရာများဟုတ်ပြီနော်။သမထကမ္မထံကိုစတင်တော်မူ။အားလုံးဆိုကြည့်ပါ။သမထကမ္မထံ40ပါ၊ဇယိုင်း6ပါ၊နမိတ်3ပါ၊ဘာဝနာ3ပါဗမင်းစင်များရှင်သမထကမ္မထံကိုလေ့လာမယ်ဆိုရင်ခေါင်းစဉ်ကြီးဘယ်နှခုကိုလေ့လာရမလဲ၄ခု၄ခုကိုပူဇော်ပြပါသမထကမ္မထံ40ပါးဇယိုင်း6ပါးနမိတ်3ပါးဘာဝနာ3ပါးโอเคဆရာမတို့ရှင်အာထုံပွားများစီရသမထကမ္မထံအမျိုး40ကိုလည်းလေ့လာရမယ်ဗမင်းစင်များလေ့လာတာတော့ဟုတ်ပြီကိုကဘယ်လိုဇယိုင်းလက္ခဏာရှိတာလဲကိုကဗုဒ္ဓဇယိုင်းလို့ခေါ်တဲ့ဉာဏ်ပညာထက်မြက်တဲ့သူလားအမမဝိတ္တဇယိုက်လို့ခေါ်တဲ့အာယုန်နေများနေတဲ့သူလားဒါမှမဟုတ်ရင်လေဓမ္မမင်းစင်များလောဘဇယိုက်လို့ခေါ်တဲ့အလိုရမဲ့ကြီးတဲ့သူလားယာကဇယိုက်ပေါ့နော်ဒါမှမဟုတ်ရင်လေကိုကဓမ္မမင်းစင်များဒေါသဇယိုက်လို့ခေါ်တဲ့ခက်ခဲရှိအမျက်ဒေါသအယံကြီးတဲ့ခက်ခန်ကြမ်းတမ်းနေသူလားအဲ့လိုအမျိုးမျိုးရှိတယ်လေအော်ဒါမှမဟုတ်မိမိဒီယရဏ၃ပါးနဲ့ကံကံရဲ့အကျိုးကိုယုံကြည်သက်ဝင်တဲ့တတ္တတရားနဲ့ပြည့်စုံတဲ့ဇယိုက်လက္ခဏာလားအဲ့လိုမျိုးတွေကြွေးပြသေးတယ်ရှင့်အဲ့တော့ကိုယ်ဇယိုက်လက္ခဏာနဲ့ကံကြီးတဲ့ကမ္မထံကိုအားထုတ်မှသာလေတရားကမြန်မြန်ရနိုင်တာကိုဒါကြောင့်ဆရာမတို့ကဇယိုက်တွေကိုလည်းဆက်ပြီးလေ့လာရအောင်မင်းငါကဘယ်လိုဇယိုက်လဲဒါဆိုရင်ငါနဲ့တင့်တော်တာဘယ်လိုကမ္မထံလဲအော်အဲ့ဒါဒီလေ့လာခွင့်ရမယ်နောက်နံပါတ်၃ကဘာပါလဲနမိတ်၃ပါးနမိတ်ဆိုတာကတော့ဆရာမတို့တွေပေါ့နော်နမိတ်ဆိုတာအာယုံကိုပြောတာအဲဆရာမတို့တွေဒီကိုအပွားများအားထုတ်တဲ့အခါမှာဘလို့အာယုံအာယုံအာယုံနေအစစ်စစ်ပေါ်လာမလဲဆိုတာသင်ခွင့်ရပါမယ်။နောက်နံပါတ်၄ကတော့ဘာဝနာ၃ပါးဘာဝနာ၃ပါးလို့ခေါ်တဲ့အဲ့ဒါဘာဝနာဒီမှာလဲသူ့အနေသူတစ်စစ်ကြီးတစ်စစ်မြင့်လာတဲ့ဘာဝနာပေါ့နော်အဲ့ဒါဒီကိုလေ့လာသင်ယူခွင့်ရမှာဖြစ်ပါတယ်။အဲ့ဒီကနေတစ်စစ်မှာဆရာမတို့တွေတူရတူရတွေပေါင်းဆက်ပြီးတွဲဆက်ပြီးတော့မှဇန်နေနောက်ပြီးတော့အဘိညာဉ်တကိုးတွေရတဲ့အကြောင်းထိဆက်လက်သင်ယူရမယ်သင်ခန်းစာပဲဖြစ်ပါလိမ့်ရှင့်။ Okay ဆရာမကကျမ်းမြင့်လေးပြောပြီးသွားပြီပြောပြီးသွားပြီဆိုတော့ဒီမင်းစင်များသမထကမ္မထံကိုလေ့လာမယ်ဆိုရင်လေ့လာရမယ့်ခေါင်းစဉ်ကြီးလေးခုကိုနောက်တစ်ခေါက်ပြန်ဆိုပြပါသမထကမ္မထံ40ပါးဇယိုက်6ပါးနမိတ်3ပါးဘာဝနာ3ပါးနောက်တစ်ခေါက်ဆိုပါရှင်သမထကမ္မထံ40ပါးဇယိုက်6ပါးနမိတ်3ပါးဘာဝနာ3ပါးအလို့ဆိုပြပါရှင်
ธรรมธาตุธรรมธาตุ40บาสยาย6บานะเมย์3บาภาวนา3บาย่าพี่เนาะโอเคถ้าธรรมธาตุธรรมธาตุมาลีลายามินข้องสินจี4คู่ဖြစ်ပါတယ်ဒီที่ย่าตั้วบีย่าตั้วบีဆိုရင်ซ่าတော့มั้ยနောက်ถ้าข้องสินตะคู่ပါပါလေธรรมธาตุกรรมฐาน40บาဟုတ်ပြီเนาะธรรมธาตุกรรมฐาน40บาซ่าတော့มั้ยซ่าတော့มั้ยဆိုတော့ဆ iam มาติเชพิวဒီဟာလေးဆ iam มาလေးအတူောက်ဂျင်ကြီးလေးတွေထားပါတယ်နောက်ဆိုတဲ့နောက်ဆိုတဲ့ file name မှာပါကြည့်ကြည့်ပါအောင်เนาะအတူောက်ဂျင်ကြီးလေးကြည့်ကြည့်ပါအောင်တူောက်ဂျင်ကြီးလေးကြပေးပါအောင်เนาะတူောက်ဂျင်ကြီးလေးโอเคเปลี่ยนมาบ่พี่ครับมาๆอโตก้าวจินนี่เลยโอเคเนาะบาเมนเซียရှင်ဟိုกรรมฐานနေရာလဲအမီရာလဲတအားများတယ်လေဆ iam မတို့လေးလာတင်ယူရမယ့်အကြောင်းအရာလေးညာလဲများတဲ့ခါကျတော့ဓမ္မမင်းဆွေတို့မမမီမှာဆိုလို့ဆ iam မအတိုးကောက်ကျင်ကြီးလေးတွေထုတ်ပေးထားတယ်เนาะဓမ္မမင်းဆွေတို့ရဲ့မဆွတ်စာအုပ်ကိုလည်းကြည့်ပါရှင်ပြီးရင်ဆ iam မပြတဲ့အတိုးကောက်ကျင်ကြီးလေးတွေလည်းကြည့်ရမယ်เนาะပထမဦးစွာဓမ္မမင်းဆွေတို့ကโอเคတမထကမ္မထ40မှာအတိုးကောက်ကျင်ကြီးလေးကြည့်ကြည့်လိုက်เนาะအလုံးမယ်အတိုးကောက်ကျင်ကြီးလေးတမထကမ္မထ40လိုက်ဆိုပါရှင်ဆ iam မတန်တင်းမယ်เนาะဓမ္မမင်းဆွေကလိုက်ကြည့်ပြီးတော့ဆိုပါကတိုင်းအတုအနုအပ္ပအာဟာစတုအာရုပ္ပဆိုကြည့်ပါရှင်ကတိုင်းအတုအနုအပ္ပအာဟာစတုအာရုပ္ပနောက်ထပ်ဆိုပါရှင်ကတိုင်းအတုအနုအပ္ပအာဟာစတုအာရုပ္ပဟုတ်ပြီနော်ဒီနေ့လေးအကြီးလေးချက်ပြီးတော့ပြပေးပါလားတမထကမ္မထံ40ပါဟိုကွက်ကွက်ကလေးဟုတ်တယ်ကွန်းကွန်းကွက်ကွက်ကလေးโอเคยาบาบีเออตมทกรรมฐาน40เยตูกောက်เจนนี้อะเข้าเปลี่ยนซูมเมซูมเมกะไตอะตุอนุอัปปะอาหาสตุอารูปะสุจิบาရှင်กะไตอะตุอนุอัปปะอาหาสตุอารูปะโอเคนะบีนามาตู้เยอเยตั่วกลีดิเยท้าเลยดิอเยตั่วกลีดิโหအတိုးကောက်ချက်ကြီးညာဘက်ဆုံဆုံးမှာရေးထားတယ်ဖတ်ကြည့်မယ်နော်33ခုရေး4114တွေ့လားရှင်တွေ့တယ်နော်33ခုရေး4114ဟုတ်ပြီအဲ့တော့ဆ iam မတို့စုစုပေါင်းတမထကမ္မထံ40ပါးကိုအုပ်စုလေးတွေခွဲလိုက်တာ9ခုရှိတယ်9ခုရဲ့အတိုးကောက်ချက်ကြီးချက်နီးထဲမှာနောက်သူ့ရဲ့အရေအတွက်တွေလည်းပါတာမို့အရေအတွက်ကိုလည်းအတိုးကောက်ချက်နီးလေးကိုဆ iam တွဲပြီးတော့ပေးထားတယ်။33ခုရေ411လေး33ခုရေဆိုတာပထမ3ခုကတော့10ပါး10ပါးတွေပေါ့။နောက်ထပ်ကျန်တဲ့ဥစ္စာတွေကတော့4ပါးတစ်ခုတစ်ခုကတစ်ခုနောက်တစ်ခုတစ်ခုစီရေနောက်တစ်ခုကကျတော့4ပါးတစ်ခုရေအဲ့ဒါကို33ခုရေ411ဟုတ်ပြီနော်။ကဲဒါဆိုရင်ဆ iam အတိုးကောက်ချက်နီးလေးပေးပြီးသားပြီဆိုတော့ဒီမှာမစ္စတာရဲ့မှတ်စုစာအုပ်ကိုကြည့်ပါမဆုဆောင်ကိုကြည့်ပါမဆုဆောင်မှာတမထကမ္မထံ40ပါအားလုံးမဆုဆောင်ကိုကြည့်မယ်ဆ iam နဲ့တူတူဆိုကြည့်မယ်ကတိုင်း10ပါအတုပ10ပါအနုတတိ10ပါအပ္ပမေညာဒီရောခဏလေးရှင့်စကလုံးညာအတိတ်တည်းဆိုတော့ဆ iam ပဲတိုင်ပေးမယ်လीတိုင်ပေးတာကိုပဲလိုက်ဆိုအောင်နော်လိုက်ဆိုပါရှင်ကတိုင်း10ပါတိုင်းဆယ်ပါအတုပဆယ်ပါအတုပဆယ်ပါအနုတတိဆယ်ပါအနုတတိဆယ်ပါအပ္ပမေညာလေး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 ပါကျွန်တော်ကမယေညာနောက်ကညာလို့ရေးထားတယ်လေအဲ့ဒါကိုမင်းညာလို့ဖတ်ရမယ်နော်အဲ့တော့ရှေ့ရစကလုံးလေးရဲ့နောက်ကညာရဲ့ပိုင်းရဲ့ရှေ့ရစကလုံးလေးကိုငါတတ်တန်နဲ့ထွက်ရတယ်လေမြန်မာပါဠိမှာဒါကြောင့်မို့ဓမ္မမိတ်ဆွေများနံပါတ်လေးကိုပြန်တိုင်ပေးမယ်အပ္ပမေညာလေးပါအပ္ပမေညာလေးပါအာပြောတော့မယ်အာဟာရပတိကူလတင်ညာတပါအာဟာရပတိကူလတင်ညာတပါတောင်ညာလို့မဖတ်ရဘူးเนาะတင်ညာဟုတ်ပြီเนาะတင်ညာလို့ဖတ်ရမယ်ပြန်တိုင်ပေးမယ်ဖတ်ပါရှင်အာဟာရပတိကူလတင်ညာတပါအာဟာရပတိကူလတင်ညာတပါโอเคနောက်မင်းစင်များရှင်တချို့ကလေအာဟာရအာဟာရနဲ့ဖတ်တယ်เนาะအာဟာရဟုတ်အာอาหารีโอเคเนาะอะเยชาหะเยชาอาหารีเมื่อเข้าชิมไมโครโฟนนี่ปิดไปบ่เนาะเดี๋ยวซะมะเนซาซ้าจ๋าเลยมะล่ะเซม้ารุนี่ตินแน้มาတော့อาหารซ้าดิโหลต้องๆเนี่ยเออตะเกเรนอะตันเยยะมาดิอาหาร
အဲ့ဒါအမှန်လေအာဟာရဆရာမတို့စားတောက်တဲ့ဒီရုပ်ရုပ်နာခံရုပ်ခန္ဓာကြီးကိုပေါ့နော်ကျန်းမာစေတဲ့ကြန့်ခိုင်စေတဲ့အသက်ရှည်စေတဲ့အနာကင်းစေတဲ့အစားတောက်တဲ့အဲ့ဒါကိုအာဟာရโอเคအပြင်မှာတော့အဟာရအဟာရနဲ့ပြောတယ်လေအဟာရအဟာရဆိုတော့အရေးချမပါဘူးပေါ့တကယ်တမ်းကျတော့အာဟာရဒါပေမဲ့အပြင်မှာတော့အဟာရအဟာရလို့ပြောကြတယ်ဟုတ်ကဲ့အဲ့တော့တကယ်ရေးရမှာဒီအာဟာရဟုတ်ကဲ့ဒီမှာလည်းရေးထားတယ်အာဟာရနောက်တစ်ခါပတိကူလပညာလို့ဖတ်ရမယ်နော်တညာမဟုတ်ဘူးပြန်တိုင်ပြီးမယ်ဖတ်ပါအာဟာရပတိကူလပညာတပါအာဟာရပတိကူလပညာတပါစတုဓာတုဝဝဋ္ဌံတပါစတုဓာတုဝဝဋ္ဌံတပါโอเคအဲ့ဒီမှာထသင်တုเนาะထသင်တုရေချာနတထံဒါကြောင့်မို့လို့ဝဝဋ္ဌံဟုတ်ပြီเนาะဖတ်ကြည့်ပါစတုဓာတုဝဝဋ္ဌံတပါစတုဓာတုဝဝဋ္ဌံတပါအာရုပအရူပ၄ပါအာရုပအရူပ၄ပါအာရုပအရူပ၄ပါအရူပအရူပ၄ပါ Okay အဲ့တော့အသက်ဆန်းနေကြီးပဲဒီထဲမှာရပါမေဆွေတို့ ਨੇ ရင်းနှီးတာဆိုပါလိမ့်ရှိမလဲအတုပတို့ပါတို့ပေါ့နော်ကတိုင်းတို့အတုပတို့တလောက်ပဲရှိနေကျန်တာတွေကတိတ်တိပြောလိပြောထားမရှိတဲ့စကားလုံးတွေပေါ့ပြန်ပြီးတော့ချပေးပါဦးမယ်နောက်တစ်ခါလိုက်ဆိုပါအောင်ရှင်ကတိုင်း၁၀ပါကတိုင်း၁၀ပါအတုပ၁၀ပါအတုပ၁၀ပါအနုတ္တိ၁၀ပါအနုတ္တိ၁၀ပါအပ္ပမညာ၄ပါအပ္ပမညာ၄ပါအာဟာရပတိကူလတင်ညာ၁ပါအဟာရပတိကူလတင်ညာတပါသတုဓာတုဝဝဋ္ဌံတပါသတုဓာတုဝဝဋ္ဌံတပါအာရုပအရူပ၄ပါအာရုပအရူပ၄ပါမမစ်စင်များလိုက်ဆိုရလားရှင်လိုက်ဆိုပါတယ်နော်ဟုတ်ပြီဒါဆိုရင်ဒီတစ်ခေါက်ကြတော့ဆရာမမတန်ပြီးတော့ဦးတူတူပဲဆိုကြမယ်လေသမထကမ္မထံ40ပါကတိုင်း70ပါအတုပါ70ပါအနုတ္တိ70ပါအပ္ပမညာ4ပါအာဟာရပတိကူလပညာတပါစတုဓာတုဝဝဋ္ဌံတပါအရူပအရူပ4ပါရပြီနော်အဲ့ဒါကိုမှဆော့ဆော့ဟာဆရာမတို့အတူကောက်ချက်ကြီးလေးကိုနဲ့ဆိုလိုက်တော့ကတိုင်းအတုအနုအပ္ပအာဟာစတုအရူပတစေ3ခုရေ4114ဟုတ်ပြီเนาะအဲ့ဒီ PDF ဖိုင်လေးကိုနောက်နေ့ကျရင် Viber မှာတင်ပေးမယ်လေအတူကောက်ချက်နီးလေးเนาะအခုအဲ့လိုမျိုးလေးအဲ့လိုမျိုးနီးလေးနဲ့ဓမ္မမေဆိုတာဘာလို့ရမလဲအတူကောက်ကိုချက်မှတ်ရမယ်ဒါဆိုရင်မြ мян ရတာလွယ်တယ်ပေါ့ဆရာမတို့အတူကောက်ချက်နီးလေးကိုပြန်ကြည့်လိုက်ပြန်ကြည့်လိုက်မယ်ဆိုရင်တူကောက်ချက်နီးလေးမှာကတိုင်း10ပါကတိုင်း10ပါတော့ကတိုင်း10ပါပဲအတု10ပါဆိုတာဘာပြောရလဲအတုပါ10ပါအနုဆိုတာကတော့အနုတတိ10ပါအပ္ပဆိုတာကတော့အပ္ပမညာ4ပါအာဟာဆိုတာကတော့အာဟာရပတိကူလပညာတပါစတုဆိုတာကတော့စတုဓာတုဝဝဋ္ဌံတပါအာရုပဆိုတာကတော့အာရုပအရူပ4ပါအဲ့လိုလေးတွဲချက်ထားနော်အတူကောက်ချက်နီးလေးကိုလည်းကျဲပြီးလို့ရှိရင်အရှိလေးနဲ့တွဲပြီးတော့မှပါလို့မယ်ပူဆုံးမယ်မမစင်များရှင်ဒါဆိုရင်ပေါင်းကြည့်လိုက်မယ်33ခုဆိုတော့စုစုပေါင်းဘယ်လောက်လဲ30နောက်၄နှစ်ခုရဲ့၁နှစ်ခုရဲ့ပေါင်းတော့30အားလုံးပေါင်းတော့ဘယ်နှပါလဲ40ပါဒါဖြစ်ရင်တမထကမထန်စုစုပေါင်းဘယ်နှပါရှိလဲ40ပါရပါပြီเนาะအဲ့ဒီ40ပါမှာတပါးချင်းတပါးချင်းစီရဲ့သဘောတဘာဝတွေကိုဓမ္မမိတ်ဆွေတို့ကိုသင်ပေးတော့မှာဖြစ်ပါတယ်ရှင်โอเคဒါဆိုရင်စကြမယ်နောက်ထပ်ကြည့်မယ်ပထမအဆုံးသင်ရမယ့်တမထကမ္မထံကိုစောင့်ထဲမှာကြည်လိုက်ပါဗါလဲလေရှင်ကတိုင်း10ပါပူဇော်ကြည့်ပါရှင်ကတိုင်းကတိနာဒစိတ်တစ်ပိုင်းကိုသာရှုကြည့်မှုမပြုတ်ရခြင်းကမ္မထံရှုသောပုဂ္ဂိုလ်ဤကတိုင်းဝန်တစ်ခုလုံးအလုံးစုံတစ်ပြိုင်နက်ထင်မြင်စေရန်စင်ကြင်ကြည့်ရှုအပ်သောအာယုံတရားဟုတ်ကဲ့ကတိုင်းကတိုင်းကတိုင်းနဲ့ပြောကြတယ်ကတိုင်းကတိုင်းဆိုတာကဘယ်ကနေလာလဲဆိုတော့ကတိနာဆိုတဲ့ပါဠိစကားကနေလာတာဖြစ်ပါတယ်တဲ့မြမလိုအဓိပ္ပာယ်ကတော့တစိတ်တစ်ပိုင်းတေးသေးလေးကိုပဲမကြည့်ရဘူးဘာလို့ ਆ မလဲဆိုရင်မိမိရှုကြည့်ရမယ်ကတိုင်းဝန်းလို့ခေါ်တဲ့အာယုံအဲ့ဒါကိုပြည့်ပြည့်စုံစုံပေါ့နော်အဲ့လိုလေးကိုတေးသေးချာချာရှုကြည့်ရမယ်တဲ့ဥပမာဓမ္မမင်းဆွေများရဲ့ဆရာမလေးပထဝီကတိုင်းလို့ခေါ်တဲ့မြေကြီးပေါ့
ညီကြီးသဘောဝိုင်းလောက်ရှိတဲ့ညီကြီးကိုအာယုံပြုပြီးတော့ဆရာမလေးပထဝီပထဝီပထဝီဓမ္မမဟုတ်လေညီကြီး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 ဆိုတဲ့ပထဝီကတိုင်းကိုရှုမယ်ဆိုပါစို့သဘောဝင်းဝိုင်းလောက်ရှိတဲ့ဟဲ့ဒီလောက်အဲစပေါ်ဝင်လာဆိုဒီလောက်လောက်လေးကြီးကြီးမှာပေါ့နော်ဘာမေးစင်လဲဒီလောက်လောက်လေးရှိရှိပါအဲ့ဒါကိုဆီယမ်မရှုတဲ့ခါကျတော့ဆီယမ်မနေပြီးတော့မှအဲ့ဒီမြေကြီးအဝန်းဝိုင်းတစ်ခုလုံးကိုမြေအောင်ရှုရမှာရှင်အပေါ်ပိုင်းလေးပဲရှုလိုက်အောက်လေးရှုလိုက်ဘေးလေးရှုလိုက်အလယ်လေးရှုလိုက်အဲ့လိုလေးရှုလို့မရဘူးတဲ့မိမိရှုမှတ်ရမယ်ကတိုင်းဝန်းမိမိရှုကြည့်ရမယ်အာယုံတစ်ခုလုံးကိုပြည့်ပြည့်စုံစုံရှုကြည့်ပြီးတော့မှအားထုတ်ရမှာကိုဘာလို့ခေါ်လဲကတိုင်းဟုတ်ပြီနော်ကြီးကတိုင်းအားထုတ်မှာလားကြီးကတိုင်းအားထုတ်မှာလားအဘိုင်ကတိုင်းမဲ့အားထုတ်အားထုတ်မိမိရှုကြည့်ရမယ်ကတိုင်းဝန်းကိုပြည့်ပြည့်စုံစုံအကုန်လုံးရှုကြည့်ရမယ်တစ်စိတ်တစ်ပိုင်းလေးပဲကွက်ပြီးတော့မရှုကြည့်ရဘူးအဲ့လိုရှုရင်တရားမရနိုင်ဘူးတဲ့အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ကတိုင်းဟုတ်ပြီကမ္မထန်ရှုသောပုဂ္ဂိုလ်ကြီးကတိုင်းဝန်းတစ်ခုလုံးအလုံးစုံတစ်ပြိုင်နက်ထင်မြင်စေရင်စင်ကျင်ကျုရှိစင်ကျင်ကြည့်ရှုအပ်သောအာယုန်တရားကိုကတိုင်းလို့ခေါ်ပါလေတဲ့ဒါဆိုရင်ကတိုင်းရှုတော့မယ်ကတိုင်းဘယ်နှပါရှိတယ်လို့သင်ခဲ့လဲ10ပါကတိုင်း10ပါကတိုင်း10ပါကိုဆီယမတို့စောက်ထဲမှာပဲအရင်ဖတ်မယ်အတူကောက်ကြက်နီးကိုနောက်မှကြည့်မယ်နော်ဆီယမတိုင်ပေးဦးမယ်ရှင်လိုက်ဆိုပါဦးပထဝီကတိုင်းညေကတိုင်းအဝိကတိုင်းရေကတိုင်းအဘောကတိုင်းရေကတိုင်းအဘောကတိုင်းရေကတိုင်းတိဇောကတိုင်းမိကတိုင်းတိဇောကတိုင်းမိကတိုင်းဝါယောကတိုင်းရေကတိုင်းဝါယောကတိုင်းရေကတိုင်းဗမင်းစင်များအခုစောင့်ထဲမှာရှိတဲ့နံပါတ်3နဲ့4ကိုဆီယမ်မကအပေါ်အောင်ပြောင်းခြင်းနဲ့ဒါကြောင့်ဗမင်းစင်တို့ကနံပါတ်4ကို3လို့ပြောင်းပေးပါနောက်နံပါတ်3ကိုကျတော့4လို့ပြောင်းပေးပါဒါဖြင့်ဝါယောကတိုင်းအရင်လာမယ်ပြီးတော့မှတေဇောကတိုင်းလာမယ်နော်ဟုတ်ကဲ့ဆက်ပြောမယ်နံပါတ်5နီလကတိုင်းအညိုရောင်ကတိုင်းနီလကတိုင်းအညိုရောင်ကတိုင်းပိတကတိုင်းရွှေရောင်ကတိုင်းပိတကတိုင်းရွှေရောင်ကတိုင်းလောဟိတကတိုင်းအနီရောင်ကတိုင်းလောဟိတကတိုင်းဒီရောင်ကတိုင်းဩဒါဒကတိုင်းအဖြူရောင်ကတိုင်းဩဒါဒကတိုင်းဖြူရောင်ကတိုင်းအာကာတကတိုင်းအပေါက်ဟင်းလင်းကတိုင်းအာကာသကတိုင်းအပေါက်ခင်းလင်းကတိုင်းအာလောကကတိုင်းအယောင်အလင်းကတိုင်းအာလောကကတိုင်းအယောင်အလင်းကတိုင်းဟုတ်ပြီဓမ္မမိတ်ဆွေများဆီယမကတစ်ခေါက်တန်ပေးပြီးပြီဆိုတော့နောက်တစ်ခေါက်ကအတူတူဆိုကြမယ်နီဓမ္မမိတ်ဆွေများဆီယမကဆိုပါဆိုရင်လိုက်ဆိုနော်ပြီးလို့ရှိရင်အတူတူပူဇော်မယ်ဆိုရင်လည်းလိုက်ပြီးပူဇော်ပေးပါရှင်ဘာဖြစ်လို့လဲဆိုတော့အဲ့တလိုမျိုးပူဇော်တဲ့အလေးချိန်လေးတွေရှိမှနှုတ်ကြိုးသားပြီးတော့ဆိုရတာလည်းလွယ်မယ်ပူလည်းမှတ်မိတယ်လေနှုတ်နဲ့လည်းဆိုလိုက်တော့အဲ့ဒီဆိုလိုက်တဲ့အတန်ကိုလည်းဘာဖြစ်လဲမိမိနားကလည်းကြားတယ်စိတ်ထဲမှာလည်းမှတ်မိတယ်ညံထဲမှာလည်းဝင်သွားတာပေါ့နော်ဒါကြောင့်မို့လို့လိုက်ပြီးတော့မှပူဇော်ပေးတာပို့ပြီးကောင်းပါနဲ့တူတူဆုံးကြည့်ကြမင်းရှင်ကတိုင်းဆယ်ပါပူဇော်ပြပါပထဝီကတိုင်းမြေကတိုင်းအဘောကတိုင်းရေကတိုင်းဝါယောကတိုင်းလေကတိုင်းတေဇောကတိုင်းမြေကတိုင်းနီလာကတိုင်းအညိုရောင်ကတိုင်းပိတာကတိုင်းရွှေရောင်ကတိုင်းလောဟိတာကတိုင်းအနီရောင်ကတိုင်းဩဒါတာကတိုင်းအဖြူရောင်ကတိုင်းအာကာတာကတိုင်းအပေါင်ဟင်းလင်းကတိုင်းအာလောကကတိုင်းအယောင်အလင်းကတိုင်းဟုတ်ပြီနော်ဒါဆိုရင်ဆရာမတို့တွေအဲ့ဒီလိုမျိုးစုစုပေါင်းရှုမှတ်စရာကတိုင်းဝန်းနဲ့ပတ်သက်ပြီးတော့ဒီထဲမှာအုပ်စုလေးခွဲပြထားပါလေနံပါတ်1ကနေနံပါတ်4ထိကိုပါကတိုင်းလေဘုဒ္ဓကတိုင်းလေးပါဘုဒ္ဓကတိုင်းဆိုတာကအဘိဓမ္မာဒုတိယဆင့်ကိုဓမ္မမိတ်ဆွေတို့လေ့လာတယ်မဟုတ်ဘူးလားရှင်အဘိဓမ္မာဒုတိယဆင့်မှာမဟာဘုဒ္ဓရုပ်၄ပါးလို့သိရတယ်လေမဟာဘုဒ္ဓရုပ်၄ပါးရဲ့နာမည်ကပထဝီအာဘောဝါယောတေဇောလို့သင်ခဲ့ရတယ်မဟုတ်ဘူးလားဟုတ်ကဲ့အဲ့တော့အဲ့ဒီဟာကိုဘာလို့ခေါ်လဲဆိုရင်ဘုဒ္ဓကတိုင်း၄ပါနောက်တစ်ခါဆီယမတို့ဒီနံပါတ်5 6 8အဲ့ဒီ၄ခုပေါင်းတာကိုတော့ဘာကတိုင်းလို့ခေါ်လဲဆိုရင်ဝဏကတိုင်း၄ပါးဝဏဆိုတာအစင်းကိုပြောတာပါနော်ဒါကြောင့်အယောင်အစင်းကတိုင်းကဘယ်နှပါးလဲရှင်၄ပါးဘူတကတိုင်းလို့ခေါ်တဲ့ကြီးကျယ်ထင်ရှားတဲ့ကတိုင်းကဘယ်နှပါးလဲ၄ပါးစုစုပေါင်းဘယ်နှပါးပြီးသွားပြီလဲ၈ပါး၈ပါးပြီးသွားတော့ဘယ်နှပါးကျန်လဲ၂ပါးကျန်တဲ့၂ပါးကဘာတွေလဲရှင်အာကာသကတိုင်းနဲ့အာလောကကတိုင်းနှစ်ရတာလွယ်ပါအာကာသရဲ့အာလောကရဲ့ဟုတ်ပြီနော်အဲ့ဒီလိုမျိုးနဲ့စုစုပေါင်းကတိုင်းဘယ်နှပါးရှိပါလဲ10ပါးဟုတ်ကဲ့ကတိုင်း10ပါးကိုဆီယမတော့ပြောပြီးသွားပြီအတူကောက်ချက်နီးလေးကြည့်ကြရအောင်အတူကောက်ချက်နီးလေးဓမ္မမိတ်ဆွေတို့ကြက်လို့လွယ်အောင်လို့လေဆာမေးဝဲဖြင်းမဲ့ဓမ္မမိတ်ဆွေများရှင်အဲ့ဒီက
တတိုင်း10ပါးကိုစာမေးပွဲမှာခဏခဏမေးတယ်ခဏခဏရေးရတယ်နော်ဒါကြောင့်မို့လို့ဒီမိတ်ဆွေတို့စာမေးပွဲဖြစ်မယ်လို့ရည်ရွယ်ချက်ရှိရင်ဒီကတိုင်း10ပါးကိုရေးတတ်ဖို့ကြည့်ရထားဖို့လိုပါတယ်အတိုးောက်ကျင်နီလေးကြည့်ရအောင်အတိုးောက်ကျင်နီလေးဒီချက်ဖြူရေအတိုးကောင်းကျင်နီလေးပြပါနော်โอเคကတိုင်း10ပါတွေ့ပြီနော်ကတိုင်း10ပါကြည့်မယ်ဆက်မတန်ပြေးတာလိုက်စုပါရှင်ပအာဝတိပအာဝတိနီပီလောအောနီပီလောအောအာကာလောအာနာလောအာကာလောနော်အာကာလောဟုတ်ပြီနော်အာကာလောအာနာလေးဖြစ်နေတယ်အဲ့နာလေးကအာကာဖြစ်ရမယ်နော်အာကာလောဟုတ်ပြီပြန်ဆိုပါရှင်ပအဝတိပအဝတိနိပီလောအနိပီလောအအာကာလောအာကာလောဟုတ်ပြီအဲ့ဒါကတော့ကတိုင်း၁၀ပါးရဲ့ပါဠိလိုအတူောက်ကျင်နီအဲ့ဒါလေးကိုကြည့်ရမယ်နောက်တစ်ခါကြာရင်ဒီဘက်ကကြာတော့မြန်မာပြန်တိတ်တယ်လေးတွေအတူောက်ကျင်နီဖြစ်ပါတယ်ဆ iam တ်တိုင်ပြေးတာလိုက်ဆိုပါရှင်မြေရေလေမီမြေရေလေမီညိုရွှေနီညိုရွှေနီဖြူပေါက်အယောင်မီသူပတ်အရာမီဟုတ်ပြီဆံပြန်တိုင်ပြီးမယ်မြေရေလေမီညိုရွှေနီမြေရေလေမီညိုရွှေနီဖြူပေါက်အရာမီဖြူပေါက်အရာမီဟုတ်ပြီအဲ့ဒါရှင်းဆုံးစကားလုံးလေးကြီးမဲ့ရွေးပေးထားတာโอเคဒါဆိုလို့ရှိရင်အတူောက်ချက်နီးလေးကိုလည်းတည်သွားပြီเนาะနောက်နေ့ကျတော့ Viber မှာတင်ပေးမယ်လေတင်ပေးမယ်ဆိုတော့အခုအတူောက်ချက်နီးနဲ့ကိုမမိရဲ့စာနဲ့တွဲပြီးတော့ကြည့်မယ်အတူောက်ချက်နီးကိုလည်းဟိုမှာပြထားတယ်နောက်ဓမ္မမိတ်ဆွေတို့ရဲ့မှတ်စုစာအုပ်ကိုလည်းကြည့်မယ်ပဆိုတာဘာကိုပြောတာလဲပထဝီကတိုင်ဟုတ်ပြီနော်အာဆိုတာကအာဘောကတိုင်ဝါဆိုတာကဝါယောကတိုင်တေဆိုတာကတေဇောကတိုင်နီဆိုတာကနီလကတိုင်ပီဆိုတာကပီတကတိုင်လောဆိုတာကလောဟိတကတိုင်အောဆိုတာကအောတာတကတိုင်အာကာဆိုတာကအာကာတကတိုင်လောဆိုတာကအလောကကတိုင်ဟုတ်ပြီနော်အာကာသအလောကရပြီနော်ဒါလေးတွေကရှေ့စကားလုံးလေးတွေရွေးထားတာပါဒါဖြစ်ရင်ဒီဘက်ကမြန်မာပြန်လေးတွေကိုကြည့်မယ်နော်သူရဲ့ကတိုင်းတွေရဲ့အဓိပ္ပာယ်ကိုကြည့်မယ်မြေဆိုတာကမြေကတိုင်ရေရေကတိုင်လေလေကတိုင်မီမီကတိုင်ညိုအညိုရောင်ကတိုင်ရွှေရွှေရောင်ကတိုင်နီအနီရောင်ကတိုင်ဖြူအဖြူရောင်ကတိုင်ပေါ့အပေါ့ဟင်းလင်းကတိုင်ဟုတ်ပြီနော်နောက်တစ်ခါကျတော့အယောင်အယောင်အလင်းကတိုင်ဟုတ်ပြီအဲ့ဒါအတူောက်ချက်ကြီးလေးပဲဒါကြောင့်ဆံမေးဝဲဖြစ်မဲ့ဓမ္မမင်းဆွေများအတွက်ဒါလေးကလည်းအမေးများတာဖြစ်တဲ့အတွက်ဓမ္မမင်းဆွေတို့ကဘာလုပ်ထားမလဲဆိုရင်ဒါလေးကိုအတူောက်ချက်ကြီးလေးနဲ့ဒါစာလေးနဲ့တွဲပြီးအတူောက်ချက်ကြီးလေးကိုအလွတ်ရေးကြည့်ပြီးလို့ရှိရင်မိမိကနေပြီးတော့လိုက်ပြီးတော့မှဖြည့်ပြီးရေးလိုက်မယ်ဆိုရင်ဒါမရတာလွယ်သွားပါလိမ့်မယ်လို့ကတိုင်း10ပါးကိုတည်သွားပြီတည်သွားပြီဆိုတော့ဆ iam မရေကတိုင်း10ပါးကိုဆ iam မလေးချပေးပြီးသွားပြီအတူောက်ချက်ကြီးလေးရပေးသွားပြီအဲ့ဒါတွေကဘလို့အာထုတ်ရတာလဲလို့မေးစရာရှိလာပြီဒါဆိုရင်ဆ iam မအာထုတ်ပုံအာထုတ်နည်းတကယ်အာထုတ်ရင်တော့တည်တည်ချာချာနဲ့အတည်ချာချာနဲ့အများကြီးအထုတ်ရတာပေါ့ဒါပေမဲ့အထုတ်တလောက်အကုန်လုံးပြောနေရင်လည်းတရက်လည်းမပြီးဘူးတလလည်းမပြီးဘူးတချို့ဆိုနှစ်တည်နဲ့အကြာကြီးအထုတ်ကြရတာမဟုတ်ဘူးလားအဲ့တော့ဆ iam မအနှစ်ချုပ်ကလေးပဲပြောပြမယ်နော်ဒီမင်းစင်မြတ်ဟုတ်ကဲ့ကတိုင်း၁၀ပါးထဲမှာနံပါတ်၁ကတိုင်းကဘာကတိုင်းလဲပထဝီကတိုင်းညေကတိုင်းပြန်ပြောပါရှင်ဘာကတိုင်းလဲပထဝီကတိုင်းညေကတိုင်းဟုတ်ကဲ့ပထဝီကတိုင်းညေကတိုင်းကိုအထုတ်တော့မယ်ဓမ္မမိတ်ဆွေတယောက်ယောက်ဒီဘာလို့ ਆ မလဲဆိုတော့မြေကြီးကိုသွားကြည့်ပြီးတော့အထောက်အမှာအဲ့တော့တွေ့ရမြေကြီးကိုယူလို့တော့မရဘူးညင်နုညင်ညက်ကလေးကိုရှာညင်နုညင်ညက်ကလေးကိုရပြီဆိုရင်အဲ့ဒီညင်နုညင်ညက်ကလေးကိုလေတေးတေးချာချာပေါ့တော့ညင်ညာချုံးမွေးနေအောင်ပုတ်တက်ပြီးတော့မှသကောဝိုင်းရွယ်လောက်လှုပ်ရပါတယ်ဓမ္မမိတ်ဆွေများအဲ့လားပြုတ်တေးအစင်းနေပါ냐မရှိအောင်ပေါ့တက်နိုင်တဲ့မြညင်ညာချုံးမွေးနေအောင်လို့ပြုတ်လို့ပြီးတော့မှသကောဝိုင်းပုံစံလေးလှုပ်လှုပ်ပြီးသွားပြီဆိုရင်အဲ့ဒီမြေနီမြေနုမြေညက်ကလေးပေါ့မြေညက်ကလေးကိုမိမိကကြည့်ပြီးတော့မှအာထုတ်တော့မှလေမိမိကပထဝီကတိုင်းမြေကတိုင်းကိုအာထုတ်တော့မှဆိုတော့မိမိအာထုတ်မဲ့နေရာဒီတောတောင်မှလားဓမ္မမို့ရင်လဲအဆောင်ကြီးအဲ့လားဇရက်ဒီအဆရှိတဲ့နေရာတွေမှလားမိမိအာထုတ်မဲ့နေရာရဲ့ရှေ့တူရှုမနီမဝေးမှထားရမှာပေါ့ထားတဲ့အခါမှာအမြင့်မှလည်းမထားရအောင်ဒီလိုမော့ကြည့်လို့မဖြစ်ဘူးဟ
အနိုင်မှာလည်းမထားရအောင်ဒီလိုငုံကြည့်နေလို့မဖြစ်ဘူးမိမိရဲ့မျက်လုံးနဲ့တန်းတန်းနေရာလေးမှာရှိနေအောင်လို့စီရင်ထားရမယ်အဲ့တော့တန်းတန်းနေရာလေးမှာမိမိအားထုတ်မဲ့နေရာနဲ့မျက်စိရှိတက်တဲ့လေးတန်းတန်းလေးနေရာလေးမှာအဲ့ဒီအဝံအဝိုင်းလေးမနီးမဝေးလေးမှာထားပြီးတော့မှအဲ့ဒီအပေါ်မှာစတင်ပြီးတော့အာယုံကိုတင်ပေးလိုက်ပါအာယုံတင်နေဆိုတာဘာလဲဆိုတော့ဝိတဲ့ဟုတ်ပြီနော်ဝိတက်ဝိတက်လို့ခေါ်တဲ့ဒါဆရာမစာလို့တွဲပြီးပြောလိုက်တာဝိတက်လို့ခေါ်တဲ့အာယုံလေးကိုတင်ပေးလိုက်မိမိရဲ့စိတ်ကလေးဒီအဲ့ဒီအာယုံပေါ်မှာရောက်သွားပြီဆိုလို့ရှိရင်အဲ့ဒီအာယုံပေါ်မှာပဲစိတ်ကိုထားပြီးတော့မှမိမိရှုပွားနေတဲ့အဲ့ဒီမြေကြီးအဝင်းဝိုင်းလေးကိုစာလို့ပြောမယ်ဆိုရင်ပထဝီဒါမှမဟုတ်လည်းမြန်မာလိုရိုးရိုးပဲပြောမယ်ဆိုရင်မြေကြီးမြေကြီးအဲ့ဒီလိုမျိုးအချိန်ချင်းအဖန်ဖန်အထက်ထက်သုံးသက်ပါစင်ကျင်ပါစာလို့ပြောမယ်ဆိုရင်ဝိစာတာအာယုံတင်ပေးတာသည်ဝိတက်အဲ့ဒီအာယုံကိုထပ်ခါထပ်ခါသုံးသက်စင်ကျင်နေတာသည်ဝိစာတာဟုတ်ပြီနော်ဟုတ်ကဲ့ပြီးလဲပြီးရောအဲ့ဒီအာယုံကိုထပ်ခါအချိန်နည်းရှိတွေ့ပေါ့နေနေညညတရက်လည်းမဟုတ်နှစ်ရက်လည်းမဟုတ်သုံးလေးငါးရက်ချောင်းရက်အိုးရက်တင်များစွာတချို့ဆိုရင်လည်းလတွေများစွာအဲ့ဒီအပေါ်ဝိုင်းကိုပဲချိန်ဖန်များစွာထပ်ခါရှုနေတာပေါ့ဓမ္မမင်းစင်များရဲ့အဲ့ဒါလို့ရှုနေရင်စင်ချင်းနှလုံးသွင်းနေရင်လည်းမိမိရဲ့စိတ်ထဲမှာလေလောဘတွေဒေါသတွေမောဟတွေဝင်မလာတော့ဘူးဝင်လာခွင့်လည်းမရတော့ဘူးအကုသိုလ်စိတ်တွေကင်းလာပြီဆိုတော့ကုသိုလ်စိတ်တွေပဲဒီကတန်းဝန်းကိုပဲရှုကြည့်တဲ့စိတ်တွေပဲဖြစ်လာတဲ့အခါကျတော့အကုသိုလ်တွေလာခွင့်မရကုသိုလ်စိတ်အတိုင်းကိုရှုကြည့်တဲ့စိတ်နဲ့အတူနှစ်သက်ကျင်နှံ့မှုတွေဖြစ်လာတာပေါ့အဲ့ဒါကိုဘာလို့ခေါ်လဲဆိုရင်ပီတိဟုတ်ပြီနော်အဲ့တော့မီတဲဝိစာရာပီတိအဲ့လိုမျိုးလေးတွေဖြစ်လာပြီးဖြစ်လာတာကနေပြီးတော့မှမိမိဒီဒါဟိုပဲနင်းနေညကြအချိန်ပေါင်းများများစွာရှုမှတ်နေတာမဟုတ်လို့နောက်ဆုံးမိမိထမင်းစားတဲ့အချိန်မှာလဲအဲ့ဒီမြေကြီးကတန်းဝန်းကိုပဲမြင်ရောက်နေတဲ့ဒီလိုရှိရင်အဲ့ပြီဆိုရင်လည်းအဲ့မပြောမချင်းအဲ့ဒီကတန်းဝင်းကြီးကိုပဲမြင်ရောက်နေတော့တာပေါ့အဲ့လိုမျိုးပဲမြင်ရောက်နေရင်လည်းအဲ့ဒီစိတ်အဲ့ဒီအာယုံမှပဲတည်နေတာမို့လို့အခြားလောဘဒေါသမောဟမာနဣတမစ္ဆရိယကိလေသာအညစ်အကြေးတွေဘာတစ်ခုမှဝင်မလာဘဲနဲ့ကိုရောစိတ်ရောချမ်းသာမှုတွေဖြစ်လာတာဒီဒုက္ခโอเคဓမ္မမင်းစင်များရှင်အဲ့ဒီလိုနဲ့ပဲမိမိဒီအဲ့ဒီအာယုံထဲမှာပဲစိတ်တွေကတည်တက်နေလိုက်တာစိတ်တွေတဘောတဘာပဲမှမလွင်မလွင့်မဲနဲ့အချိန်တိုင်းနေနေညညအချိန်တိုင်းဖြစ်နေတာတချို့ဆိုရင်ဘလောက်တောင်မှစိတ်ဆွဲနေလဲဆိုရင်လေအဲ့ဒီပုံမှာပဲစိတ်ကတည်ကြည်နေလို့အာထုတ်ရလုံးအာရနေလို့နာမို့ရတော့မှမအိတ်ချင်တော့ဘူးတဲ့ညမှာလဲအဲ့ဒီအာယုံအဲ့ဒီစိတ်အဲ့ဒီကတိုင်းဝင်းနဲ့ပဲနေလိုက်တာတခါတည်းရန်ကြာမှပင်မန်းလို့လို့နေကနေအိပ်ပျော်သွားရင်ဘဝင်စိတ်ကလေးခဏဖြစ်လာပြီးတော့နိုးထလာတာနဲ့အဲ့ဒါကိုပဲမြင်အောင်အဲ့ဒီစိတ်အဲ့ဒါလိုပဲဖြစ်နေတော့တာဒီဧကကတာစိတ်တွေတည်ကြည်နေပြီပေါ့ဓမ္မမင်းရှင်များတဘောတဘာပါအာယုံမှမရောက်တော့ဘူးပေါ့အဲ့တော့အဲ့ဒီလိုမျိုးနဲ့အာထုတ်တာပါဒါကြောင့်ဓမ္မမင်းရှင်များလိုက်ဆိုပါရှင်ဝိတက်ဝိစာရပိတိဒုက္ခဧကကတာဆိုကြည့်ပါရှင်ဝိတက်ဝိစာရပိတိဒုက္ခဧကကတာโอเคနောက်တစ်ခေါက်ဆိုကြည့်ပါအောင်ရှင်ဝိတက်ဝိစာရပိတိဒုက္ခဧကကတာအဲ့ဒီဇန်အင်္ဂါဇန်ရစီကြောင်းဇန်အင်္ဂါ၅ပါးနဲ့စူးစရင်တည်ကြည်ရင်အာယုံပြုတ်ရင်နဲ့ဟောသူ့ရဲ့ပွားများအထုံးမှုတွေကလည်းမှန်နေလုံလဝိရိယတွေကလည်းတိတ်ကောင်းနေပါရမီလည်းပြည့်သွားရောဇန်ရသွားပြီရှင့်ပါဇန်လဲဆိုတော့ပထမဇန်ဟုတ်ပြီနော်ဒီမမေစင်များပထမဇန်မလျှောမပြတ်ဖ ೇನೆ အဲ့ဒီဇန်အတိုင်းသာမိမိစုတည်သွားတည်ဆုံးသွားပြီဆိုရင်ပထမဇန်မြမဘုံကိုရောက်တော့တာပေါ့အဲ့လိုမျိုးလေအကယ်၍မိမိဒီမြမဘုံလည်းမရောက်သေးဘူးလူဘုံမှာပဲရှိသေးတယ်လူဘုံမှာပဲမိမိဒီအဲပထမဇန်ရတာကနေပြီးတော့ထပ်ပြီးတော့အစင်းမြင့်တဲ့ဇန်ကြီးလိုချင်ရင်ထပ်ကျင့်ရတယ်လေထပ်စူးစမ်းရင်ကျင့်ရင်နောက်တစ်ဆင့်ရသွားရင်ပါဇန်လဲဒုတိယဇန်နောက်တစ်ဆင့်ရသွားရင်တတိယဇန်နောက်တစ်ဆင့်ရသွားရင်သရုတ်ထဇန်နောက်တစ်ဆင့်ရသွားရင်ပင်စမဇန်အဲ့လိုမျိုးအစ်စ်နေအစ်စ်စစ်စစ်စစ်တက်သွားပြီးတော့မိမိဇန်အစ်စ်နေမြင့်တဲ့အတိုင်းမြင့်တဲ့အတိုင်းမြမဘုံနေမှာလဲပုံမအစ်စ်မြင့်တဲ့ပုံမချမ်းသာတဲ့မြမဘုံနေကိုရောက်သွားတော့တာပါပဲရှင်ဒါပါမင်းစင်များဒါကတော့ဇန်မလျှောရင်ပေါ့
စံဒီလဲရတယ်မိမိစံကိုလဲမလျှောနိုင်အောင်ထိမ့်သိမ့်ထားနိုင်နေဆိုရင်မိမိရတဲ့စံအားလျော်စွာမြမပုံမှာစံချမ်းသာနဲ့ကပါပေါင်းရှိကြစွာနေနိုင်တယ်ဆိုတဲ့အကြောင်းလေးကိုပြောပြတာเนาะအဲ့ဒါဘာကတိုင်းကိုအာထုတ်တာလဲဆိုတော့မြေကြီးကတိုင်းပထဝီကတိုင်းကိုအာထုတ်တာပါဟုတ်ကဲ့ဓမ္မမင်းရှင်များရှင်မိမိဒီမြေကြီးကတိုင်းကိုအာထုတ်ရင်းနဲ့အဲ့ဒီကတိုင်းကိုနိုင်နှင်းသွားပြီဒီစံဒီလဲရထားပြီစံဒီလဲရထားပြီးတဲ့မိမိကမစုတည်သေးဘူးမတည်လွန်သေးဘူးလာရှိနေသေးတော့မယ်လူလဲအားထုတ်နိုင်တယ်နှက်လဲအားထုတ်နိုင်တယ်အဲ့တော့လူပဲဖြစ်စေနှက်ပဲဖြစ်စေမိမိတို့ကအားထုတ်ထားပြီးပြီဇန်နေလဲရထားပြီးပြီရထားပြီးတဲ့အခါမှာဇန်ထက်ပို့ပြီးအစစ်မြင့်တဲ့တရားရှိသေးတယ်တိုက်ဆိုပါရှင်ဇန်ထက်မြင့်သောတရားမှာဇန်ထက်မြင့်သောတရားမှာတကောအမျိုးမျိုးဘိညင်ဖြစ်ပါသည်ကိုမျိုးမျိုးပြင်ရင်ဖြစ်ပါသည်။ဟောဇန်တဲ့အစ်မြင့်နေရှင်။ဇန်ရတာထဲပို့ပြီးအစ်မြင့်တာကတကိုးရတာပါ။အဲဇန်ရတိုင်းတကိုးရတာမဟုတ်ဘူးနော်။ဇန်နေရပြီးတော့ဆက်ကျင်ရသေးတယ်တကိုးတွေရအောင်လို့။ဟောတကိုးတွေရအောင်လို့ဆက်ကျင်လိုက်တာ။ဟောဇန်လေးရအဲ့ဒီပထဝီကတိုင်းကနေအာထုံရင်းနဲ့လေဇန်နေရထားပြီးတဲ့အပြင်နောက်ထပ်တကိုးတွေရအောင်လို့ဆက်ပြီးတော့ကျင်တာ။တကိုးလို့ခေါ်တဲ့အပင်ရင်တွေကိုရအောင်ဆက်ကျင်လိုက်တာ။ဟောအပင်ရင်လို့ခေါ်တဲ့တကိုးလည်းရပါရော။သူဟာမြေကတိုင်းနဲ့ပတ်သက်ပြီးတော့ပိုင်တိုင်ကျွမ်းကျင်လွန်းတာမို့လို့မမီးဆွေများဘာလုပ်နိုင်လဲဆိုရင်လေရေပြင်းကြီးတော့မြင့်ပြင်းကြီးပဲဖြစ်စေချောင်းကြီးပဲဖြစ်စေသမုဒ္ဒရာကြီးပဲဖြစ်စေမြေပြင်းအဲ့ဒီရေပြင်းကြီးကိုမြေပြင်းဖြစ်အောင်သဖန်ဆင်းပလိုက်တာတရုတ်ကားတွေထဲမှာတွေ့ဘူးတယ်မလားရေပေါ်မှာလမ်းလျှောက်နေတာလေဟုတ်ကဲ့အဲ့ဒါပေါ့နော်အဲတိုင်းသမားတွေလမ်းလျှောက်နေတဲ့ပုံလေးတွေ့ရလေဘလို့လို့ရေပေါ်မှာလျှောက်လို့ရမှာလဲရေပေါ်မှာလျှောက်ရင်မြုပ်သွားမှာလေမြုပ်သွားမှာအဲ့ဒါကတော့တိုင်းဟိုတိုင်းကားတွေကိုဆရာမပြောပြတာဆရာမတို့အပြင်မှာတော့အပင်ရင်ရတဲ့သူကဒီရေပေါ်မှာလမ်းလျှောက်နေခြင်းဒီရေပြင်ကိုတော့ဘာဖန်ဆင်းလိုက်တာလဲဆိုတော့မြေပြင်ဖန်ဆင်းလိုက်တာပထဝီကတိုင်းကိုအရင်နိုင်နေကျွမ်းကျင်သွားတာကိုရေပြင်းကိုမြေပြင်းဖန်ဆင်းလိုက်တော့ရေပေါ်မှာသွားလမ်းလျှောက်ချင်လိုက်လျှောက်တော့တာပေါ့တပါးမင်းစင်များအဲ့ချင်လဲအဲ့တဲလှဲချင်လဲလှဲတဲ့လမ်းလျှောက်ချင်လဲလမ်းလျှောက်တယ်တခါတည်းအချက်လို့ရှိရင်လေတပါးမင်းစင်များပထဝီကတိုင်းနိုင်နေတဲ့သူတွေဒီလေထဲမှာမတ်တက်ရက်နေတာတို့လေထဲမှာထိုင်နေတာတို့လေထဲမှာလမ်းလျှောက်တလို့လုပ်နေတာရှိတယ်လေလေထဲမှာလေထဲမှာအဲ့ဒါလည်းဘာလို့တန်လဲဆိုလေထဲမှာသူမြေကြီးဖန်ဆင်းထားတာကိုကအဲ့မြေကြီးကိုမမြင်ရဘူးသူလမ်းလျှောက်တာပဲမြင်တယ်သူထိုင်တာပဲမြင်တယ်သူရက်တာပဲမြင်တယ်အဲ့ဒါဘာကတိုင်းနိုင်နေသွားလို့လဲမြေကတိုင်းပထဝီကတိုင်းအဲ့ဒါလိုမျိုးနိုင်နေတာဘာဖြစ်လို့လဲအဘိညာရလို့ဘိညာဆိုတာတကောဟုတ်ပြီနော်တကောရတဲ့အဆင့်ထိသူကဆက်ကျင်နိုင်တာကိုပြောတာပါရသွားပြီကဲပထဝီကတိုင်းပြီးသွားပြီနောက်တစ်ခုကြည့်ရအောင်ရှင်အာဘောကတိုင်းရေကတိုင်းအာဘောကတိုင်းကိုကြင့်ကြံအားထုတ်နေသူသည်မမေဆွေများရေပြင်ကိုသွားရှုပြီးတော့အားထုတ်ရမှာလေအဲ့တော့ဆံမတို့တွေကမိမိမျက်လုံးနဲ့ကြည့်လို့လောက်တဲ့ရေပမာဏပေါ့နော်ရေပမာဏအိုးတွေခွက်တွေကန့်နေအဲ့လိုနေရာမျိုးမှာရေကိုဖြည့်ပြီးတော့မှအဲ့ဒီရေကိုထပ်ခါထပ်ခါဖာလို့နေရတာလေရှုကြည့်နေရတာရှုကြည့်နေပြီးတော့မှအဲ့ဒီမှာရေလို့မှတ်ရင်လည်းမှတ်မမှတ်ချင်ရင်လည်းဖန်ဖြစ်လေအာဘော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 နဲ့တိမ်ဖန်များစွာမှတ်တာပါမှတ်ရင်းနဲ့ပဲဆော့ဆော့ဝလိုပဲဓမ္မမင်းရှင်များအဆင့်တက်သွားပြီးပထမဇန်ဒုတိယဇန်တတိယဇန်စတုတ္ထဇန်နေလေရနိုင်နေရှင်းအဲ့ဒီကနေဆက်ကြည့်ပြီးတကိုးလို့ခေါ်တဲ့အဘိညာဉ်လေးလည်းရနိုင်ပြီးတော့ဟောသူတကိုးလည်းရတော့ဗမင်းစင်များရှင်ဘာလုပ်လိုက်တာလဲမြေပြင်ကိုရေပြင်ဖန်ဆင်းလိုက်တာလေဒါကြောင့်မို့လို့မြေဗမင်းစင်များရေထဲမှာငုတ်လို့ရလားမရဘူးလားရတယ်ဆီမပဲဖြစ်စေဓမ္မမင်းစင်ပဲဖြစ်စေရေထဲသားပြီးရေထဲဆင်းပြီးရင်ငုတ်မင်းဆိုလို့ရှိရင်ရေထဲကိုဆွတ်ခနဲ့ငုတ်လိုက်လို့ရတယ်လေခေါင်းညောင်အောင်ထိငုတ်လိုက်လို့ရတယ်မြေကြီးထဲမှာရေထဲမှာငုတ်တယ်လို့မျိုးငုတ်လို့ရလားမြေကြီးထဲဝင်ကျင်လို့ဝင်လို့ရလားမရဘူးလေကျွေးမတူးပဲနဲ့ဘယ်လိုလုပ်ဝင်လို့ရမှာလဲနော်ဟောဒါပေမဲ့လေဆက်ဆိုအာဘောကတိုင်းရေကတိုင်းကိုနိုင်နေကျွမ်းကျင်နေသူဒီတော့မြေကြီးကိုရေပြင်ဖန်ဆင်းလိုက်တာရေပြင်ဖန်ဆင်းလိုက်တာမို့မြေကြီးတော့ဟောဆော့ခနဲ့ရှိုးသွားတာပျောက်သွားမြေကြီးတော့ဝင်ပြီးပျောက်သွားတာဘယ်လိုမျိုးလုပ်လိုက်တာလဲဆိုတော့မြေပြင်ကိုရေပြင်ဖန်ဆင်းပြီးသွားရှိုးလိုက်တာအဲ့လိုမျိုးအဲ့ဒါမျိုးပေါ့ तू ကအဲ့ဒါဘာလို့နိုင်သွားတာလဲဆိုတော့ရေကတိုင်းကိုနိုင်သွားတာဖြစ်တယ်ဒါကြောင့်မို့လို့ तू မိုးရွာစီလိုတယ်ဆိုမိုးတွေကတအားရွာချတာမိုးတွေတအားရွာချတာလေအဲ့ဒီမှာပေါ့နော်ကောင်းကင်ကနေမိုးတွေတအားရွာလာတာဒီဆော့ဆော့ကမြေပြင်ကိုရေပြင်ဖန်ဆင်းလိုက်တာဒီနော်အဲ့ဒါတွေကအဘောကတိုင်းကိုနိုင်နှင်းသွားတာပါရှင်နောက်တစ်ခုဖတ်ရအောင်ဘာကတိုင်းလဲဝါယောကတိုင်းလေကတိုင်းလေကိုရှုတော့မယ်လေကိုရှုတော့မယ်ဆိုတော့ဓမ္မမင်းရှင်ကလေကိုမြင်ရလားရှင်မြင်ရလားလေကိုမြင်ရလားမြင်ရလားလေကိုမမြင်ရအောင်နော်လေကိုမမြင်အောင်ဒါပေမဲ့
လေရှိတယ်ဆိုတာတော့တိလားမသိဘူးလားသိတယ်ဆံမောက်လည်းလေရှူနေတယ်တော့မရှိလို့လည်းလေရှူနေတယ်လေရှိတယ်ဆိုတာလည်းသိတယ်အော်အခုပဲရက်ခတ်လိုက်မယ်ဆိုပါစို့တော့မရှိမယ်ရက်တောင်လေးနဲ့ရက်ခတ်လိုက်မယ်ဆိုစပင်းလေးကြီးလည်းလွင့်သွားတယ်လေအဲ့ဒါလေကြောင့်လေနောက်ကကြာရင်လေဒေတာတိုက်တဲ့ခါမှအပြင်မှာမြင့်ပင်လေးတွေလှုပ်နေမယ်နောက်လေအယိုးတန်ရှိရှိနဲ့ကြံပင်တို့လိုဟိုပြောင်းပင်တို့လိုနောက်တစ်ပင်မြင့်မြင့်လေးတွေပေါ့နော်ဟိုအဲ့လိုလေးဆိုလဲဘာဖြစ်နေမလဲလှုပ်နေမယ်ရမ်းနေမယ်အဲ့ဒါဘာရဲ့သဘောလဲဆိုတော့လေတိုက်နေတဲ့သဘောလေရှိတဲ့သဘောအဲ့ဒီလိုမျိုးမြင့်ပင်နေကိုင်းပင်နေဆဆောကကြံပင်နေပြောင်းပင်နေတစ်ပင်ရှိရှိလေးတွေဒီလိုမျိုးလှုပ်နေရမ်းနေတဲ့နေရာလေးမှာသွားပြီးတော့မှလေကတိုင်းရှူရတာလေဟိုအဲ့ဒါလေးကိုရှူပြီးတော့လေလေလေလို့ပိုင်နေမှမမှန်ရင်ဝါရောဝါရောဝါရုံလို့လည်းမှတ်ဟုတ်ပြီနော်လေကတိုင်းကိုပိုင်နိုင်ကျွမ်းကျင်သွားပြီးအပင်ကြီးရသွားပြီဆိုရင်အဲ့ဒီသူဒီအရာဝိထုတွေကိုတနေရာနေတနေရာကိုအဝေးကြီးရောက်အောင်လို့ပစ်ပလိုက်တာဟိုအဲ့ဒါဘာနဲ့လဲဆိုတော့သူလေကတိုင်းပိုင်နိုင်တာမဟုတ်လေနဲ့တွန်းပြီးတော့မှသွားရွှေ့ပလိုက်တာအဲ့အိမ်မှာတစ်ခါလေအဝေးကြီးတနေရာနေတနေရာအဝေးကြီးရောက်အောင်တွန်းပလိုက်ရွှေ့ပလိုက်ရောက်အောင်လုပလိုက်လွင့်အောင်လုပလိုက်တာပေါ့နော်အဲ့လိုမျိုးအဲ့ဒါဘာကတိုင်းလဲဆိုတော့နေကတိုင်းကဲနောက်တစ်ခုဆံမတို့တွေအဲ့ဒါသွားတော့မင်းနောက်တစ်ခုမသွားခင်ဆံမအခုမဟာဘူတကတိုင်းနော်မဟာဘူတကတိုင်းဘယ်နှပန်းတင်ပြီးသွားပြီလဲလေးပါပြန်ဆိုပြပါပထဝီကတိုင်းနေကတိုင်းအဘောကတိုင်းရေကတိုင်းဝါယောကတိုင်းလေကတိုင်းတေဇောကတိုင်းမီကတိုင်းဟုတ်ပြီနောက်တစ်ခုကကြတော့ဝဏ္ဏကတိုင်းလေးပါကိုသင်ပါမယ်ဝဏ္ဏကတိုင်းလေးပါလုံးကိုပူဇော်ပြပါနီလာကတိုင်းအညိုရောင်ကတိုင်းတိတာကတိုင်းရွှေရောင်ကတိုင်းဒေါဟိတာကတိုင်းနီရောင်ကတိုင်းဩဒတာကတိုင်းအဖြူရောင်ကတိုင်းရပြီရှင့်โอเคဓမ္မမိတ်ဆွေများရှင်အယောင်အလင်းကတိုင်းနေဖြစ်ပါတယ်အယောင်အလင်းဝဏ္ဏလို့ခေါ်တဲ့အယောင်အလင်းကတိုင်းနေပြောပြပါများတော့ဒီလိုဆိုရင်နီလာကတိုင်းအညိုရောင်ကတိုင်းအညိုရောင်ဘက်မှာလိုက်ရှာတယ်ရှားတာခက်လိုက်တာညိုတဲ့နေရာအားမမခဲ့ဘူးမိမိရှုပွားမဲ့နေရာတစ်ခုခုပစ္စည်းတစ်ခုခုကိုအညိုရောင်တုတ်လိုက်တိုင်လုံးပဲဖြစ်စေအားတစ်ခုခုပစ္စည်းပြင်ချက်ပဲဖြစ်စေအဲ့ဒီမိမိရှုမှတ်ပွားများမဲ့အရာဝိတုတစ်ခုခုကိုအညိုရောင်တုတ်လိုက်အညိုရောင်တုတ်ပြီးတော့အဲ့မှာအညိုရောင်ဆိုပြီးရှုမှတ်တာပါအဲ့ဒါနီလာကတိုင်းနဲ့ဩရွှေရောင်ကိုရှုမှတ်ခြင်းနဲ့ဆိုရင်ရွှေရောင်တုတ်လိုက်ပေါ့နောက်တစ်ခါကြာရင်ဓမ္မမင်းစင်ပါသေးသောကတိုင်းအနီရောင်ကိုရှုမှတ်ခြင်းနဲ့ဆိုရင်အနီရောင်တုတ်လိုက်ပေါ့နောက်ကအဖြူရောင်ရှုမှတ်ခြင်းနဲ့ဆိုရင်အဖြူရောင်တုတ်လိုက်ပေါ့ဖြူဖြူဖွေးဖွေးရောင်လေးဖြူဖွေးတဲ့နေရာလေးတွေအဖြူရောင်လေးတွေတုတ်ပြီးတော့မှမလုပ်တာလဲရှုမှတ်တာပါအဲ့ဒီအစင်းကတိုင်းလေးပါးထဲမှာတော့ဆံမဖတ်မိတလားပေါ့နော်အဖြူရောင်ကတိုင်းဆိုတဲ့ဩတာတာကတိုင်းကတော့ဝဏ္ဏကတိုင်းထဲမှာအကောင်းဆုံးကတိုင်းအထူးခြားဆုံးကတိုင်းနဲ့ဓမ္မမိတ်ဆွေများရှင်ဆံမလေးသိတယ်ဓမ္မမိတ်ဆွေတို့လည်းသိတယ်ဒီအဖြူရောင်လေးတွေကြည့်လိုက်တဲ့ဆိုလင်းလင်းလေးတွေနဲ့စိတ်ကလေးရောမကြည်လင်ဘူးလားကြည့်လင်းနေလေအဖြူရောင်လေးတွေကိုကြည်လိုက်ရလေဆိုရင်စိတ်ချမ်းသာတယ်နင်းနင်းလေးတွေလည်းရှိတယ်စိတ်ထဲမှာလည်းကြည်လင်မှုအေးချမ်းမှုလေးတွေရတယ်လေဟုတ်ကဲ့ဒါကြောင့်မို့လို့ဝဏ္ဏကတိုင်းလို့ခေါ်တဲ့အစင်းကတိုင်းလေးပါးထဲမှာလည်းအဖြူရောင်ကတိုင်းကိုရှုတယ်ဆိုရင်ကျန်တဲ့ကတိုင်းတွေကိုရှုတာထက်စိတ်တွေပို့ပြီးတော့မှကြည်လင်တယ်နောက်ကကြားလို့ရှိရင်ဟလာအားဒီဖြစ်လဲဆိုလို့ရှိရင်ဌိနမိတ်တလို့ခေါ်တဲ့အိတ်ချင်ကညင်းမှုတွေလည်းကင်းနေတဲ့ကြံတဲ့အလားအညိုရောင်နေအနီရောင်နေဆိုရင်တစ်ခါတည်းရန်ကြလို့ရှိရင်အိတ်ချင်တာတွေငိုက်မြီးတာတွေဖြစ်တတ်သေးတယ်အဖြူရောင်ကြလို့ရှိရင်တော့သူတို့လိုမဖြစ်ဘူးတဲ့ဖြစ်မှုနည်းတယ်ပေါ့နော်တတတာတရားတွေကောင်းလာတယ်တမာတိတရားတွေကောင်းလာတယ်ပညာတွေလည်းဖြစ်တာတွေ့တယ်တဲ့ဒါကြောင့်မို့လို့ဒီကတိုင်းနေတယ်မှာဆိုရင်ဝဏ္ဏကတိုင်းလေးပါးထဲမှာဆိုအဖြူရောင်ကတိုင်းကအမျက်ဆုံးကတိုင်းဖြစ်ပါတယ်လို့စာပေထဲမှာလေ့လာပူပါတယ်ရှင့်ကဲနောက်နှစ်ခုပဲကြံတော့တယ်ဘာကတိုင်းနဲ့ဘာကတိုင်းလဲအာကာသကတိုင်းအပေါင်ဟင်းလင်းကတိုင်းအာလောကကတိုင်းအယောင်အလင်းကတိုင်းဗမင်းရှင်များရှင်အာကာသကတိုင်းကိုရှုမှတ်ခြင်းနဲ့ဆိုရင်အပေါင်ဟင်းလင်းကိုရှုမှတ်မှာအပေါင်ဆိုတဲ့နေရာကိုရှုမှတ်ခြင်းတာမို့မိမိဒီအပေါင်ကလေးအဲ့ဒါလေးကိုရှုမှတ်ခြင်းတာဖြစ်တဲ့အတွက်ကြောင့်ဘာလို့လဲဆိုတော့မိမိရဲ့အိမ်အမိုးကိုအပေါင်ကလေးဖောက်ရင်ဖောက်အဝိုင်းဒီသောကတိုင်းကျော်လာအော်ဘီအဘီနောက်မှပြန်ပြောမယ်နော်ဒါဆိုရင်ဆံမနေပြီးတော့မှအခုပြောနေတဲ့အာကတကတိုင်အာကတကတိုင်ကတော့ဘာကတိုင်လဲဆိုတော့အပေါက်ဟင်းလင်းကတိုင်အိမ်အမိုးကိုအပေါက်ကလေးဖောက်လိုက်တယ်အဲ့လိုအပေါက်ကလေးအပေါက်ကလေးဖောက်လိုက်တဲ့ခါကျတော့ဓမ္မမင်းရှင်များအဲ့အိမ်အမိုးအပေါက်ကလေးကနေလဲထိုးလိုက်ကောအဲ့ဒီအပေါက်ကနေရောင်လေးကျလာနေရောင်လေးကျလာပြီးတော့မှမိမိရဲ့ကျန်းပြင်မှာဖြစ်စေအိမ်နံရံမှာဖြစ်စေအဲ့ဒီလိုပြောနေရောင်လိုအဝိုင်းဝန်းလေးဖြစ်နေတာပေါ့နော်အဲအဲ့ဒါမျိုးလေးကိုရှုရင်လည်းရှုလို့ရပါတယ်တဲ့နော်အိမ်မိုးတွေအိမ်နံရံတွေကိုအပေါက်ကလေးဖောက်ပြီးတော့မှရှုလို့ရပါတယ်အဲ့ဒါဘာကတိုင်းလဲဆိုတော့အပေါက်ဟင်းလေးကတိုင်းဟုတ်ပြီနော်နောက်တစ်ခုကတော့ဘာကတိုင်းလဲဆိုရင်အာလောကကတိုင်းအယောင်အလင်းကတိုင်း
အယောင်အလင်းအယောင်နေအလင်းတွေကိုကြည့်ချင်တာဖြစ်တဲ့အတွက်အိမ်အမိုးပဲဖြစ်စေဒါမှမဟုတ်ရင်လည်းအိမ်နံရံပဲဖြစ်စေအပေါက်ကြီးကြီးဖောက်ဆော့ဆော့လို့အပေါက်သေးသေးမဟုတ်ဘူးဟာတဲ့အယောင်နေအလင်းနေများများကြီးဝင်လာဖို့အတွက်အပေါက်ကြီးကြီးပေါ့နော်လေးတောင်ပေါက်ကြီးကြီးအဲ့လိုမျိုးတွေဖောက်ဒရောင်ပတ်လေအပေါက်တွေဖောက်ဖောက်ပြီးတော့မှအဲ့ဒီမှာဝင်လာတဲ့အယောင်အလင်းနေမှန်သမျှကိုရှုကြည့်တာတော့ဘာလို့ခေါ်လဲဆိုရင်အာလောကကတ္တဆောဆောဆီမပြောတဲ့နေရာတေဇောကတိုင်းရေးကျင်သွားတယ်လို့ပြောပါတယ်ဟုတ်ကဲ့ရှင်ဒါဆိုရင်ဖတ်ကြည့်မယ်ဘာကတိုင်းလဲဆိုတော့တေဇောကတိုင်းမိကတိုင်းဟုတ်ကဲ့မမစ်ရှင်များမိကတိုင်းကိုရှုမယ်ဆိုတော့မိကိုပဲရှုရတာဖြစ်ပါတယ်မိကိုရှုတယ်ဆိုတော့မိလောင်ပြင်းတို့မိတောက်တို့ပေါ့နော်နောက်တော်တဲ့မှာမိလောင်နေတဲ့နေရာတွေပဲရှုမလားတမင်တက်တက်အဲဒီတော့ဗောနောမီးစာတွေလုတ်ပြီးတော့မှမီးရှို့ပြီးတော့မှမီးတောက်မီးလျံကိုပဲရှုမလားအဲ့လိုမျိုးမီးတောက်ဖြစ်အောင်ဖန်တီးပြီးတော့မိမိတို့ကရှုရတဲ့ကတိုင်းကိုတော့တေဇောကတိုင်းမီးကတိုင်းလို့ခေါ်ပါတယ်ဟုတ်ကဲ့အဲ့လိုမျိုးမီးဖြစ်အောင်လို့မီးရှုဒါမှမဟုတ်ရင်လည်းတေဇောဆိုပြီးတော့ရှုရင်းနဲ့သူ့ဟာသူအစင်းအစင်းဇန်နေရလာမင်းအပင်ငင်းနေပါရလာတဲ့မီးကတိုင်းကိုနိုင်ရင်းသွားပြီဆိုရင်တော့အရာဝိထုတွေကိုမိမိစိတ်ထဲကနေမီးရှို့ချင်တာနဲ့အိမ်ကြီးပဲဖြစ်စေတောင်ကြီးပဲဖြစ်စေအဲနောက်ပြီးတော့တက်ရှိတွေကိုပဲဖြစ်စေမိမိစိတ်ထဲကမီးရှို့ချင်ပြီဆိုတာနဲ့အဲ့ဒီသူမီးလောင်ကျွမ်းသွားတော့တာပဲနော်အဲ့ဒီလိုမျိုးပါမီးနဲ့ပတ်သက်ပြီးအရန်ကိုပိုင်နိုင်ကျွမ်းကျင်သွားတာလေအဲ့ဒီလိုမျိုးပါရေကတိုင်းဆော့ဆော့ပြောတဲ့အဘောကတိုင်းဆိုလဲရေတွေကြီးအောင်နောက်ရေတွေမြုပ်အောင်အဲ့လိုမျိုးတွေလဲသူကလုံနိုင်ပါလေရှင်ဧဒါဆိုရင်ဒါလေးတွေပြီးသွားပြီဘူတကတိုင်းလေးပါပြီးသွားပြီဝဏကတိုင်းလေးပါပြီးသွားပြီအာကတကတိုင်းနဲ့အာလောကကတိုင်းနေလေပြီးသွားပြီအာကတကတိုင်းနဲ့အာလောကကတိုင်းရဲ့ထူးခြားချက်ကအာကတကတိုင်းနံပါတ်9ဒီအပေါက်ဟင်းလင်းကိုရှုတဲ့အခါမှာအပေါက်တေးသေးပဲဖောက်ရမှာမနော်အပေါက်တေးသေးလေးပဲဖောက်ပြီးတော့မှနံရံမှာဖြစ်စေအမိုးမှာဖြစ်စေဖောက်ပြီးတော့ရှုတာနော်နောက်အာလောကကတိုင်းအယောင်လင်းကတိုင်းကြတော့ဒါမှမဟုတ်စင်မြတ်အပေါက်ကိုကြီးကြီးဖောက်ရမယ်ရှင်အနည်းဆုံးအချင်းဆုံးဆိုရင်တစ်ထောင်ပတ်လေလောက်ဖောက်ရမယ်။ဖောက်ပြီးတော့မှဝင်လာသမျှအယောင်အလင်းမျိုးစုံကိုရှုရမှာဖြစ်ပါတယ်။အဲဒါဆိုရင်ဆ iam တင်တာပါပြီးသားပြီလဲဆိုတော့ကတိုင်း10ပါးပြီးသားပါပြီရှင်။ဆက်လက်ပြီးတော့ပို့ချမှာကတော့ဗာလဲဆိုရင်အတုပါ10ပါးအတုပ10ပါးအတုပ10ပါးတိုင်ပြရအောင်မယ်နော်။ရှာလေးပါဒီလည်းနှိမ့်နေအောင်မယ်။တိတိချာချာစာအုပ်ကိုကြည့်ထားပါ။ဆ iam တိုင်ပြတော့မယ်။အဲ့ဆိုမယ်နော်ပထမဦးဆုံးအတုပ10ပါးရဲ့အဓိပ္ပာယ်ကိုဆိုပေးပါဦးအတုပ10ပါးမတရားမတင့်တဲ့ယွန်ရှာဆက်ဆုံးဖွယ်သောအာယုံတရားဟုတ်ကဲ့မတရားဘူးတဲ့နော်နောက်တစ်ခါကြားလို့ရှိရင်မတင့်တယ်ဘူးယွန်ရှာဆက်ဆုံးဖွယ်ကောင်းတဲ့အာယုံတွေကိုဘာလို့ခေါ်လဲဆိုရင်အတုပါလို့ခေါ်ပါတယ်တဲ့အတုပါနဲ့ပတ်သက်ပြီးတော့စုစုပေါင်းဘယ်နှပါးရှိလဲဆိုရင်10ပါးရှိပါတယ်ဟုတ်ကဲ့အဲ့တော့လေအခုတော့ဘာတွေကိုပြောလဲဆိုရင်ဒီပါမစ်ရှင်များအတုပါဆိုရင်လူသေးအလောင်းကောင်ဓမ္မမဟုတ်ရင်တရစ္ဆန်တကောင်းကောင်းနေရဲ့တည်နေတဲ့အလောင်းကောင်ကိုအတုပါလို့ပြောကြပေမဲ့အတုပါဆိုတာတေမအတုပါမဟုတ်ပါဘူးရှင်အတုပါတွေလည်းအများကြီးပဲရှိပါတယ်ဟုတ်ပြီနော်ရှင်အတုပါလည်းရှိတယ်တေအတုပါလည်းရှိဆင်မရှင်နေတော့ဘာလို့အတုပါလို့ပြောတာလဲလို့မေးစရာရှိတယ်မမင်းစင်များရှင်အတုပါဆိုတာတေတာကိုအဓိကပြောတာမှမဟုတ်ပဲအတုပါရဲ့အဓိပ္ပာယ်ဒီမတရားဘူးတဲ့မတင့်တယ်ဘူးတဲ့မတရားတာမတင့်တယ်တာကြည့်ရှုလို့ဘလို့မှအဆင်မပြေတာအဲ့လိုမျိုးမတင့်တယ်တဲ့မတရားတဲ့အရာဝိထုတွေပေါ့နော်နှစ်လားဆက်ဆုပ်ဖွဲ့ကောင်းတဲ့အရာဝိထုတွေကိုဘာလို့ခေါ်လဲဆိုရင်အတုပလို့ခေါ်ခြင်းဖြစ်ပါတယ်တဲ့ဟုတ်ကဲ့ပါကဲဒါလေးကိုတည်သွားပြီဆိုလို့ရှိရင်ဆ iam မဒီအတုပ10ပါးရဲ့အမည်လေးတွေကိုတိုင်ပြီးတော့မှမို့လို့မှတ်စုစာအုပ်ကိုတည်တည်ချာချာလေးကြည့်ထားပေးဖို့ဖြစ်ပါတယ်စတိုင်တော့မယ်နော်ဒီအုတ်ဓုမာတကအတုပလိုက်ဆိုပါတိအတုမာကအတုပါ Okay ဓမ္မမိတ်ဆွေတို့ရောမဆိုလို့ဆရာမတင့်လို့ပြောတာဓမ္မမိတ်ဆွေတို့ကတော့ဟိုပါဠိကိုပဲလိုက်စုံเนาะအတုမာကအတုပအတုမာကအတုပနေဝိနီလကအတုပဝိနီလကအတုပနောက်တစ်မျက်နှာကြည့်မယ်3ဝိပုတ်တကအတုပ3ဝိပုတ်တကအတုပ4ဝိစိတ်တကအတုပ၄ဝိစိတ်တကအတုပ၅ဝိခာယိတကအတုပ၅ဝိခာယိတကအတုပ
Chao wake the ga aduba. Chao wake the ga aduba. Kune hata wake the ga aduba. Kune hata wake the ga aduba. She nohi the ga aduba. She nohi the ga aduba. Go pulu waka aduba. Go waka aduba. Say atika aduba. Say atika aduba. Not about that, me. Aduba say ba. Yan time be no, the chachitaba. Otu marga aduba. Otu marga aduba. Winnie laka aduba. Winnie laka aduba. Wake up the ga aduba. Wake up the ga aduba. Mahogu yan time be no. We poke the ga aduba. We poke the ga aduba. We say the ga aduba. We say the ga aduba. We ka yit ga aduba. We ka yit ga aduba. We ka the ga aduba. We ka the ga aduba. Hata we ka the ga aduba. Hata we ka the ga aduba. Lohi the ga aduba. Lohi the ga aduba. Ulu wa ka aduba. Ulu wa ka aduba. Ati ka aduba. Ati ka aduba. Okay, do I miss any? Come and tell me, Aduba seven and may we can at Janari Bama Macabu. Sema ye Sasadina and Shari Lego me now Harry Lelo Vecella Macapu now. Aduba seva vecata, Janari Macapu she. Get Ali Yava, we say money to do nice on me. I'm also no, so women in it all. Get so ya all. Aduba seva. O do Madaga aduba. We need laka aduba. We pull the ga aduba. We say the ga aduba. We can't eat the ga aduba. We can't the ga aduba. Head down, we can't the ga aduba. No heat the ga aduba. Ulu we ga aduba. Ati ga aduba. Hopi, Yabavi, no? Yabavi, so ye, Samaruri. Now the copian so ome, Hopi, so me. Atuba, seba. O tu madaka aduba, we need laka aduba, we poke the ka aduba, we say the ka aduba, we can eat ka aduba, we cake the ka aduba, haka we cake the ka aduba, lohi the ka aduba, pulu we ka aduba, ati ka aduba. Yabino, get that so ye, who jinzishin on me she. ခုချင်းစီရှင်းတော့မယ်ဆိုတော့ဒီမှာအအောင်ဆုံးရှင်းပါသည်စာမျက်နှာကိုစက်တိကိုကြည့်ပါပါပါလေးရှင်အတူပါဆေပါတွေကနံပါတ်1ကိုပူဆောင်းပါအတူမာတကာအတူပါဆက်ဆိုပါမြမလူလေးဆိုပါရှင်ဖူးဖူးရောင်ဖို့ဆက်ဆုပ်ဖွဲ့ရတော့သူကောင်းအတူပါโอเคဆက်မလို့လေဒီတိုင်းနေပဲစက်တိုက်ဆိုတော့မယ်တို့ကောင်းချက်နေလေးလေးပြောအောင်မယ်လေအဲ့ဒါလေးပြောပြီးတော့မှရှင်းလင်းချက်လာမယ်ဆက်ဆိုမယ် we need le ka aduba nyu me le po ko na pai khyata at do tu ka aduba we kha yi de ka aduba khwe lin da ji sa di do kai khe sain pao sa tao at do tu ka aduba we khe de ka aduba khwe lin da ji sa di do kai khe sain pao yi เนชีทาโกปิโยเพยตะเวตะยาเปลี่ยนเลทาอัตตอตุกังอาตุบาหัตตาวิคขิตกะอาตุบาทานันสาติโรภิอสิ้นสิทธิ์อมามะเวควายันเจติอังแค่ควยนิเสทาอัตตอตุกังอาตุบาโลหิตกะอาตุบาโยสีโตตรีญะตะโกลงปิจันติโตตุกังอาตุบา Ulu weka aduba, chichi de pula pili, yuara kandi do tu gong aduba. Atika aduba, ayosu nyada pito aduba. Tu gong aduba. Okay, no? Ayosu nyada pito tu gong aduba. Okay, that's all you. Tu gong chanili chichame, tu gong chanili. Masu sao kliu le chichame, tu gong chanili le chime, no?
ုနာကြာဒီကနေ့ဖွင့်ပေးလို့ရတယ်အဲ့ဒါပြီဆမတို့ဒီအတူပါဆယ်ပါဟုတ်ပြီအတူပါဆယ်ပါအတူကောက်ချက်ကြီးလေးနော်ဆမတန်ပြီးတာလိုက်ဆိုပါကြည့်ထားနော်ကြည့်ထားပြီးတော့ like ဆိုပါအတုပ10ပါတိုကောက်ချက်ကြီးလေး Oh do we need we bow me Oh do we need we bow me We say wake up wake up We say wake up wake up Hata wake lohita Hata wake hot Hata wake lohita Hata wake lohita Pulu atika Pulu atika တခြားနေလေးကျန်ပါလေပူလူပူလူအဲဟာတဲ့ပူလူအပူလူအားဆရာမနောက်တော့ပြန်ပြင်ပေးမယ်နော်အဲ့ဒါလေးကပူလူလို့ရေးရမှာနော်ပူပူလူလို့ရေးရမှာပူလူအဋ္ဌိကဆိုပါရှင်ပူလူအဋ္ဌိကဖြတ်ရမယ့်နေရာလေးတွေကိုမြင်းဆောင်လေးတွေလုံးလုံးထားပေးတယ်နော်လွယ်အောင်လို့ပြန်တိုင်ပေးမယ် Oh do we need we bow me Oh do we need we bow me We say wake up wake up We say wake up wake up Hata wake up lohita Hata wake up lohita Pulu atika Pulu atika Okay ဒါလေးကပါဠိဘက်ကနေတူပေါက်ချက်ကြီးပါအဲ့ဒါလေးဆိုလွယ်တယ်เนาะမှတ်မိလွယ်တယ်ဆက်မီးဝဲမှာတော့အတုပ10ပါးနဲ့ပတ်သက်ပြီးတော့မေးခဲ့ပါတယ်ဘာလို့ဆိုတော့တနည်းနည်းခဲ့လို့ထင်ပါတယ်เนาะမေးခဲ့တယ်ဒါပေမဲ့ဆက်မတို့သိထားဖို့လိုတယ်လေရှင်အဲဒီသင်ခန်းစာကိုသင်နေဆိုတော့သိထားဖို့လိုတယ်တူကောက်ချက်ကြီးလေးနဲ့လဲဆိုလို့ရှိရင်ပို့ပြီးတော့မှတ်မိတယ်ပေါ့နော်ကိုကဘယ်ကတိုင်းကိုအားထုတ်ရင်းနဲ့ဘယ်လိုတရားရနိုင်မင်းမမှန်မသိတာဒါကြောင့်မလို့ကတိုင်းကြီးအကုန်လုံးကိုရထားတော့ကောင်းတာပေါ့ဒီဘက်ကမြန်မာပြန်လေးကိုတိုင်ပေးပါမယ်ဆိုကြည့်ပါဖူးညိုပြီဆိုနှစ်ပိုင်းဖြတ်ဖူးညိုပြီဆိုနှစ်ပိုင်းဖြတ်စိတ်ပေါက်ဖီယိုပြဲဖွာလန်ဖြတ်စိတ်ပေါက်ဖီယိုပြဲဖွာလန်ဖြတ်โยสีจิตะอโยสุกะโยสีจิตะอโยสุกะมะติมะเตอะตุปะมะติมะเตอะตุปะဒါကတော့မြန်မာပြန်အိပ်ပယ်လေးတွေ့တဲ့စကားလုံးလေးတွေရဲ့ရှင်းဆုံးစကားလုံးလေးတွေရဲ့ကိုကျွေးပြီးတော့มาရေးထားတာပါအဲ့ဒါတူပေါက်ကျန်နေเนาะဒီဘက်ကမြန်မာပြန်နောက်ဆုံးတိုင်ပေးမယ်ဖူးညိုပြီဆိုနှစ်ပိုင်းဖြတ်ဖူးညိုပြီဆိုနှစ်ပိုင်းဖြတ်စိတ်ဖောက်ဖျို့ပြဲဖွာလန်ဖြတ်စိတ်ဖောက်ဖျို့ပြဲဖွာလန်ဖြတ်โยสีจิตะโยสุกะโยสีจิตะโยสุกะมะติมะเตอะตุปะมะติมะเตอะตุปะဟုတ်ပြီဒါအတုပ10ပါးရဲ့အတူကောက်ကျင်နီးကဲဒါဆိုရင်ဆရာမတို့ဒီအတူကောက်ကျင်နီးလေးလည်းသိသွားပြီဆိုရင်ရသလောက်ကလေးရှင်းမယ်နော်ဟိုက45ဆိုတော့နောက်ထပ်အဲငါဟိုပေါ့နောက်ထပ်နည်းနည်းပေါ့နော်ဆရာမတို့သင်ပေးမယ်အတုပ10ပါးရသလောက်ပေါ့နော်မဆုစာအုပ်ကိုပဲပြန်ကြည့်မယ်ရှင်အဆုစာအုပ်စာမျက်နှာ61အားလုံးမကြည့်ပါအားလုံးမကြည့်ပါကြည့်ပြီးတော့မှနံပါတ်1အားလုံးမပူဇော်ပါရှင်အတူပါ10ပါမတရားမတင့်တဲ့ရွန်ရှာဆက်ဆုပ်ပွဲတော်အာယုံတရားဟုတ်ကဲ့တစ်ဖို့ဆိုပါဩတုမာတကအတူပါဖူးဖူးရောင်ဘုံဆက်ဆုပ်ပွဲရတော်သူကောင်းအတူပါဟုတ်ကဲ့ဓမ္မမင်းဆင်များရှင်ဒီလူတယောက်တည်ဆုံးသားပြီဆိုပါစို့တည်ဆုံးသားတဲ့အခါမှာအဲ့ဒီတယောက်ကိုဆရာမတို့တွေကဒီတိုင်းမဲ့ထားလိုက်မယ်ဒီတိုင်းထားလိုက်ပြီဆိုတာနဲ့သူဒီတရက်ပြီးတရက်ပါဖြစ်လာမလဲဆိုတော့ဟာလာဖူးရောင်ဖောင်းပွားလာမယ်လေဖူးရောင်ဖောင်းပွားလာပြီးတော့မှတဖြည်းဖြည်းလဲဟိုမလက်ဆက်တော့မဟုတ်နော်တဖြည်းဖြည်းပုတ်တဲ့ဘက်ကိုရောက်လာတာပေါ့နော်အဲ့ဒါကြောင့်ဖူးဖူးရောင်ပုတ်ဆက်ဆုပ်ဖွဲ့ရလို့ပြောတာသူ့ကိုဒီတိုင်းထားရင်ထားရင်နဲ့ဖူးလာရောင်လာတယ်နောက်ပြီးတော့တဖြည်းဖြည်းအသားတွေပေါ့နော်အထက်တည်းကကလီစာတွေလည်းပုတ်လာတယ်အဲ့ဒီလိုမျိုးဖြစ်လာတဲ့အခါမှာဝါတဲ့သူတွေကြတော့ဝါတဲ့သူတွေတည်ဆုံတော့မှအဲ့လိုဖူးဖူးရောင်ကြီးပုတ်လာပွားလာတာမဟုတ်ဘဲနဲ့မောတဲ့ခန္ဓာကိုယ်တည်တည်လေးပဲဖြစ်ပါစေအဲ့ဒီသူတည်ဆုံသွားပြီဆိုရင်လည်းနှစ်ရက်သုံးရက်လေးရက်ကြာလို့ရှိရင်အဲ့လိုဖူးဖူးရောင်လာတာပဲပုတ်ပွားလာတာပဲနော်အဲ့လိုဖူးဖူးရောင်ပုတ်နော်ပွားလာတဲ့ဆက်ဆုပ်ဖွဲ့ရာအတူပါကိုနာမည်ဘယ်လိုပေးမှာလဲဩတုမာတကအတုပဟုတ်ပြီနော်ဖူးရောင်ပွားလာတာပုတ်လာတာကိုဩတုမာတကအတုပနောက်တစ်ခုကိုပူဇော်ပါရှင်ဝိနိလကအတုပအဓိပ္ပာယ်စိတ်ပေကိုပူဇော်ပါမြူမဲမဲဘုဆက်ဆုပ်ဖွဲ့ရာတော့တူကောင်းအတုပဗမင်းစင်များရှင်ဆက်ဆော့ဖူးဖူးရောင်လာပြီဖူးဖူးရောင်လာတဲ့အတုပကိုဆရာမတို့ကဆေးတွေဘာတွေလဲဘာမှမထိုးထားဘူးဆိုလို့ရှိရင်အဲ့ဒီခန္ဓာကိုယ်ကနေအရင်တော့ကလေသွေးတွေသွားထားတဲ့နေရာတွေရှိတယ်လေသွေးတွေသွားထားတဲ့နေရာတွေအားလုံးကအဲ့ဒီသွေးတွေပုတ်ပြီးတော့ဘာဖြစ်လာလဲဆိုတော့အညိုအမဲတွေဆွဲလာတာပေါ့
နောက်ပြီးတော့သွေးမသွားတဲ့နေရာတွေကြတော့ဘာဖြစ်လာလဲဆိုအဖြူကွက်တွေဖြစ်လာတာပေါ့ဒါကြောင့်မို့လို့အဲ့ဒီဖူးဖူးရောင်လာတဲ့ပုတ်လာတဲ့သူကောင်အတုပကိုဒီအတိုင်းဆက်ထားရင်းနဲ့ပဲအညိုတွေတကွက်အဖြူတွေတကွက်အမဲတွေတကွက်အဲ့ဒီလိုမျိုးကြည့်မကောင်းအောင်ပေါ်လာတဲ့အတုပကိုဘာလို့ခေါ်လဲဆိုလို့ရှိရင်ဝိနည်းလကအတုပဟုတ်ပြီနော်ဖူးရောင်လာတာကဘာအတုပလဲအုတ်တုမာတကအတုပအညိုတကွက်အဖြူတကွက်အမဲတကွက်တွေနဲ့မတည့်မတည့်အဲ့လိုမျိုးဖြစ်လာတာဘာအတုပလဲဝိနည်းလကအတုပနောက်ခုပူဇော်ပါရှင်ဆာမျက်နှာဘယ်လောက်လဲဆိုတော့62ဖြစ်ပါတယ်ဆာမျက်နှာ62ကိုပူဇော်ပါวีปุพเพกาอาตุบาทีตะซูซูปอกเวโจจาณีโดตูบาอาตุบาโอเคตะบามิสิเมียชิซอซออาฟูฟูยองลาเดปี้รออภูอญูอเมอกั่วติเลถะลาเดเอ้าหมาดีไตเซ็ดทาอูเมซอยิงเอ้าดิกาณีปี้รอมาบาดิผิดลาเลซูรอအဲ့ဒီဒီပုတ်ပြည်တွေဖြစ်လာတာအမှန်တော့เนาะဟဲ့လားအညိုအမဲတွေအဖြူတွေဖြစ်လာနေဆိုပြည်တွေဖြစ်လာပြီးသွေးတွေပုတ်လာတာနေပြည်တွေဖြစ်လာပြီးတော့အသားတွေကကွဲလာအောင်ကွဲလာပြီးတော့မှအဲ့ဒီကွဲတဲ့အသားတွေဂျားတွေကနေကီတွေအိအရွယ်တွေအညစ်အကြေးတွေကဂျိုစီးပြီးတော့မှကျလာပါတော့တယ်အဲ့ဒါလိုကျလာတဲ့ပုံတံအတုပကိုဘာလို့ခေါ်လဲဆိုရင်ဝီပုတ်ပကအတုပအမှန်တော့အသားတွေကပေါက်ကွဲလာတာအသားတွေကပြဲလာတာအဲ့ဒီကနေပြီးတော့မှပြည်တွေသွေးတွေအရင်အရွယ်တွေအပုပ်အဆက်တွေကျလာတာကိုဒါအတုပလို့ခေါ်လဲဆိုရင်ဝိပုပ္ပကအတုပတဲ့။ဘာမစ်စင်များရှင်လူတွေမှမဟုတ်ပါဘူး။တရစ္ဆန်တွေပဲဖြစ်ပါစေ။တည်ဆုံးသွားပြီးရင်လည်းသူတို့မှလည်းအဲ့ဒီလိုမျိုးပုံစံတွေဖြစ်လာမဖြစ်ဘူးလား။ဆက်မပြင်းမင်းမယ်။ဖူးဖူးရောင်လာတာဘာအတုပလဲ။ဘာအတုပလဲ။အုတ်တုမာတကအတုပ။ဟုတ်ပြီနော်အဲ့လားအဖြူတွေအမဲတွေအဲ့လားနောက်ကအနီးဘွက်တွေပေါ့အညိုဘွက်တွေဖြစ်လာတာဘာအတုပလဲဝိနည်းလကအတုပနောက်တစ်ခါကြားလို့ရှိရင်အဲ့ဒီကနေတစ်ခါနဲ့အသားတွေကွဲအပ်ပြီးတော့မှပြည်တွေသွေးတွေအိအရွယ်တွေယိုစီးကျလာပြီဆိုရင်ဘာအတုပလဲဝိပုပ္ပကအတုပအတုပဘယ်နှမျိုးပြီးသွားပြီလဲ3မျိုး3မျိုးပြီးသွားပြီဆိုရင်ဒီဘာမင်းဆွေများရှင်နောက်တစ်ခုတက်ပါမယ်နံပါတ်4ပူဇော်ပါဝိစိတကအတုပပူဇော်ပါဒါလည်းနဲ့စသည်ဖြင့်ပုံနှစ်ပိုင်းဖြတ်တတ်အပ်တော့သူကောင်အတုပဟုတ်ကဲ့ဒီမှာမင်းစင်များရှင်အလေကနေနှစ်ပိုင်းဖြတ်ပြီးတော့မှအတက်ခံရတဲ့အတုပမျိုးတွေဖြစ်ပါတယ်ရိုးရိုးတည်တာမဟုတ်ဘူးပုံနော်ရန်သူရဲ့တခြားသောမတမာသူတွေရဲ့ဓာတ်တွေလှန်နေလက်နဲ့တင်းနေပေါ့နော်တေးရတာမှုကင်းဖြစ်တဲ့နေရာမျိုးတွေမှာရှိတယ်လေအဲ့ဒီလိုမျိုးတွေနဲ့အသက်ခံရတဲ့အခါမှာခန္ဓာကိုယ်တွေမှာအဲ့ဒီမှာပေါ့နော်ပိုင်းပြက်နေပြီးတော့မှနှစ်ပိုင်းလိုမျိုးဖြစ်နေတာပေါ့နော်ကိုယ်နှစ်ပိုင်းဖြတ်တတ်အပ်တဲ့သူကောင်အတုပကိုတော့ဘာလို့ခေါ်လဲဆိုရင်ဝိစိတ်တကအတုပဘာပဲဖြစ်ဖြစ်အဲမတင့်တယ်ပါဘူးဘယ်လိုပုံစံနဲ့ပဲတည်တည်ဖူးရောင်နေတာပဲဖြစ်စေညိုမဲနေတာပဲဖြစ်စေပြည်တွေသွေးတွေကျနေတာပဲဖြစ်စေဆဆွလို့အပိုင်းပိုင်းနေပြက်နေတာပဲဖြစ်စေဘလို့မှမတင့်တယ်ဘူးမตายရဘူးကြည့်ရှုလို့မကောင်းဘူးညွန်ချဆက်ဆုပ်ွယ်ကောင်းတဲ့ပုံတရံနေဖြစ်နေတာမို့အဲ့ဒါဒီအလုံးကိုဘာလို့ခေါ်လဲဆိုရင်အတုပါလို့ခေါ်ရခြင်းဖြစ်တယ်ဆ iam ခုပြောနေတာတည်တဲ့အတုပါကိုပြောတာဖြစ်ပြီးဆ iam ဆဆွကလည်းပြောတယ်ဒီရှင်အတုပါလည်းရှိတယ်လို့ပြောတယ်မဟုတ်ဘူးလားဓမ္မမိတ်ဆွေများရှင်အတုပါဆိုတာဥပမာလူတယောက်အသက်ရှင်ရင်းနေပဲဓမ္မမိတ်ဆွေများထိုးခံကြိတ်ခံရပြီးအရင်မဲ့အနှိမ့်ဆက်နှင်းပန်းခံထားရပြီးဆိုရင်အဲ့ဒီဒဏ်ရာတွေနဲ့ဖူးယောင်နေတယ်ဆိုရင်ရှင်နေတဲ့သူရဲ့အတုပတစ်မျိုးဖြစ်တယ်ဘာအတုပကလဲအုတ်တုမာတကအတုပအဲ့ဒီထိုးခံကြိတ်ခံရိုက်နဲ့ထူထောင်ခံရတဲ့နေရာတွေကနေအညိုတကွက်အမဲတကွက်တွေအဖြူတကွက်တွေဖြစ်နေပြီးဆိုရင်အဲ့ဒါဘာအတုပကလဲဝိနည်းလကအတုပဖြေကြလေဝိနည်းလကအတုပဟုတ်ပြီဒီဘာမေရှင်များပြီးလို့ရှင်ရင်အဲ့ဒီနေရာနေပြီးတော့မှပြည်တွေသွေးတွေကျလာပြီဆိုရင်ဘာအတုပဖြစ်သွားပြီလေဝိပုပ္ပကအတုပဖြစ်သွားပြီဒါအသက်ရှင်နေရတဲ့လေဒီလိုမျိုးတွေဖြစ်နိုင်လားမဖြစ်နိုင်ဘူးလားဆိုတော့ဖြစ်နိုင်တာပေါ့အဲ့ဒါကြတော့ရှင်အတုပပေါ့ရှင်ဒီဘာမေရှင်များဟုတ်ကဲ့ပါဆ iam ခုတင်ပြီးသွားတာဆိုရင်ဝိစိတ်တကအတုပထိပ်ပြီးသွားပါပြီနံပါတ်5ကိုပူဇော်ပါရှင်ဝိက္ခာပူဇော်ပါဝိက္ခာယေတကအတုပဝေငင်တာကြီးစတိကိုကိုက်ခဲစိတ်ပေါ့စားတော့ဖတ်တော့သူ့ကောင်အတုပဟုတ်ပြီတော်ထဲမှာတည်နေတဲ့အလောင်းကောင်လေးကိုပြစ်ထားလိုက်တယ်ပဲဆိုပါစို့တနည်းအားမတည်နေတဲ့လောင်းကောင်လေးပြစ်ထားလိုက်တယ်ဆိုပါစို့ဆွဆွပြောတယ်ခွေးတွေလင်းသားတွေကြီးတွေပေါ့နော်အဆရှိတဲ့နှက်ဆိုးတွေကနေထ
ိုးဖောက်ပြီးတော့မှစားတောက်ထားတဲ့ခါကျတော့သူ့မှာမျက်လုံးနေပိုက်တွေပေါင်နေရအပေါက်တွေဟောင်းလောင်းနေပြီးတော့ဆွထားတဲ့ဒဏ်ရာတွေနဲ့ပေါ့နော်အဲ့လိုမျိုးတွေဖြစ်ပြီးတော့မှဘလုံးမှမတာမရမတင့်တယ်နဲ့မကြည့်လို့မကောင်းနဲ့အသေးကောင်ကိုဘာလို့ခေါ်လဲဆိုရင်ဝိခါရေတကအတူပါလို့ခေါ်တယ်နော်ဟုတ်ကဲ့အဲ့ဒီတော့အဲ့ဒါလေးထိပေါ့နော်ဆရာမအတင်ပြီးသားပြီအဲ့တော့ပင်နေတဲ့တော့တရစ်ဆံပဲဖြစ်စေလူတွေပဲဖြစ်စေပေါ့เนาะအဲ့ဒီအသေးကောင်တွေကိုအဲ့လိုမျိုးထိုးဖောက်စားတောက်ထားပြီးတော့အဲ့လိုပုံစံဖြစ်နေတာကိုဆရာမတို့ကဝိခာယီတကအတုပလို့ပြောတယ်လို့ဓမ္မမိတ်ဆွေတို့လည်းမေးအောင်မယ်ဆရာမတို့ဓမ္မမိတ်ဆွေတို့ကြက်ပေါင်းလို့ဘာလို့စားလားမစားဘူးလားစားတယ်ဘဲကင်နေစားတယ်ငါးကြော်ဆော့လောင်းနေစားတယ်စားပြီးရင်ပြီးမိသားစုအလယ်မှာအဲ့ဒါလေးကိုချပြီးတော့မှတယောက်ကခင်းင်းနဲ့ထိုးလိုက်တယောက်ကဓာတ်နဲ့ထိုးလိုက်တယောက်ကကလော်လိုက်တယောက်ကတူနဲ့ဆွဲလိုက်နောက်ဆုံးကျတော့အဲ့ဒီချက်ပေါင်းအကောင်ဘဲပေါင်းအကောင်ဘဲကင်အစရှိသည်ပေါ့နော်ငါကျော်ဆော်လောင်းအဲ့ဒါလေးအားလုံးမွားစီလေးတဲ့နာပဲထိုးဖောက်ပြီးတော့အဲဆီယမတို့တွေပေါ့နော်တီးဖြတ်ပြီးတော့လှုပ်ထားတာလေအဲ့ဒီဆော့ဆော့ဆီယမတို့စားနေတဲ့ချက်ပေါင်းနေဘဲကင်နေငါကျော်ဆော်လောင်းနေလေပါအတုပနဲ့တူတူပဲလေဝိခာရီတကအတုပနဲ့အတူတူပါပဲဟုတ်ပြီနော်မမစ်စင်များအချိန်ကတော့9နာရီ54ဆိုတော့ဒီနေ့တလောက်နေပဲရက်လိုက်ပါမယ်ရှင်ဘာဖြစ်လို့လဲဆိုတော့ဆီယမတို့ဖျားရှိခိုးကြမယ်နောက်အလှရှင်မမစ်စင်များရဲ့အလှလဲကြီးညာပေးမယ်အဲပြီးတော့မနေ့ကဆီယမမနှုတ်ဆက်ရသေးတဲ့ဓမ္မမိတ်ဆွေတချို့လည်းအဲဆီယမနဲ့အတူနှုတ်ဆက်စကားပြောခြင်းနဲ့ဆိုရင်ခဏလေးစကားပြောမယ်နော်ဟုတ်ကဲ့ဖျားရှိခိုးပါမယ်ရှင်ကျန်တဲ့သင်ခန်းစာတွေနောက်တစ်ပတ် WiFi မပိတ်သေးဘူးဆိုရင်တော့ WiFi ရသေးတယ်ဆိုရင်တော့ဆက်ပြီးတော့စီစဉ်တိုင်းတနင်္လာအင်္ဂါဗုဒ္ဓဟူပထမဆင့်ဒုတိယဆင့်တတိယဆင့်အဘိဓမ္မာတွေကိုပို့ချသွားပါမယ်။နောက်တစ်ခါဆရာမတို့မနက်ဖြန်တောက်ကြနေဆိုလို့ရှိရင်ပဋ္ဌာန်းပို့ချမယ်ရဖြစ်ပါတယ်။ဒါကြောင့်အခုဘိဓမ္မာသင်နေတဲ့ဓမ္မမိတ်ဆွေသင်တန်းသားသင်တန်းသူများရောပဋ္ဌာန်းသင်နေတဲ့ဓမ္မမိတ်ဆွေများကောမနက်ဖြန်ပဋ္ဌာန်းကိုဆက်လက်ပြီးတော့လေ့လာသင်ယူကြပါစို့လို့။ဆံမျက်နှာပါဆောင်ဖြစ်ပါတယ်။ဖျားရှိခိုးပါမယ်ရှင်။ကဲနည်းနည်းဖျားရှိခိုးဘုရားကုနောအနန္တောဓမ္မကုနောအနန္တောသံဃာကုနောအနန္တောမာတာပိတုကုနောအနန္တောအာစရိယကုနောအနန္တောအတန့်ဖွင့်လားလန္ဒဘုံအတန့်ဖွင့်လေးစမတန်ပြထားကုနောအနန္တောဓမ္မကုနောအနန္တောသံဃာကုနောအနန္တောဒီနေ့တင်တဲ့နေလူတန်းကြတော့အလူဒါနများဖြစ်ကြသည်ဒေါ်လာလမော၈ရက်၄လ2021မွေးနေ့အလူအဖြစ်တသိန်းကျပ်လူတန်းသောဒါနကုသိုလ်ကောင်းမှုဒေါ်လာလမော၏နေရက်ကတော့ဝေစန္ဒအီယံဝေစန္ဒလမ်မကြီးတင်ငန်းကျုံမြို့နယ်ကဖြစ်ပါတယ်ရှင်ဟုတ်ကဲ့အလူမွေတသိန်းလူတန်းသောဒါနကုသိုလ်ကောင်းမှုကို၎င်းဒုဗ္ဗမူကြီးကျော်စိုးငိမ့်ဒေါ်ဆူဆူထေမိသားစုဘုံရွာမြို့မှအလူမွေကျပ်တသိန်းကို၎င်းအဲဆရာမတို့ဝိလယရဏပိဓမာပြန်ပွားရေးအတွက်ဓမ္မမိတ်ဆွေသင်တန်းသားသင်တန်းသူများကလှူဒန်းခြင်းပဲဖြစ်ပါတယ်။ဟုတ်ကဲ့ထိုကဲ့သို့လှူဒန်းပြီးတော့အလှရှင်တို့ဤဒါနကုသိုလ်သင်တန်းတွင်တရားဓမ္မများနာယူသင်ကြားနေစဉ်တွင်သင်တန်းသူသင်တန်းသားများစောင့်တည်ထားသောသီလကုသိုလ်တရားဓမ္မများနာယူသင်ကြားလေ့လာသောဓမ္မတာဝနာဘာဝနာကုသိုလ်ယခုကဲ့သို့တရားဓမ္မများနာယူသင်ကြားလေ့လာနိုင်ရန်အတွက်ကိုကြီးဆောင်ရွက်ပေးသောဝေယဝိသကုသိုလ်ရှင်တို့၏သီလကုသိုလ်သင်တန်းဤပြဆရာမဤတရားဓမ္မတို့ကိုမေတ္တာစေတနာဖြင့်ပို့ချတင်ကြားပေးရသောဓမ္မတေသနာဘာဝနာကောင်းမှုကုသိုလ်ဆုစုတို့ကိုအားလုံးကြားကြားသမျှညညညယူတော်မူကြပါကုန်လုံးသာဓုသာဓုသာဓုအားလုံးကြားကြားသမျှညညညညကျူတော်မူကြပါကုန်လုံးသာဓုသာဓုသာဓုအားလုံးကြံကြံသမျှအမြ
ยาญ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 า
မမစွေတင်တန်းတင်တဲ့သူများပြီးတော့ဆုနေပြေဆုံးပြစီနော်ကျေးဇူးများတင်ပါတယ်မနေ့ဖက်ပန်းတင်တဲ့မှာပြန်လဲဆုံးတွေ့ပါမယ်ရှင်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဆမာကြီးသက်ရှိချမ်းမှာစိတ်ချမ်းသာပါစေကျေးဇူးတင်ပါတယ်ဆရာမကျေးဇူးတင်ပါတယ်ဆရာမကြီးရှင့်ကျေးဇူးတင်ပါတယ်ရှင့်ကျေးဇူးတင်ပါတယ်ရှင့်မချေဘူးဆရာမကြီးမူတင်ပါတယ်ဆရာမကြီးရှင့်โอเคကျေးဇူးတင်ပါတယ်သမီးချယ်ရီဖြစ်လာတာไปเลยเดี๋ยวเชอรี่มาเลยสยามมาสิเชอรี่ตะมี้มิ้วพ่นล่ะเหรอเนี่ยเอาแต่เลยตะมี้ไม่จ้าอย่าได้อูตะมี้เนี่ยเอาแต่เลยตะมี้เนี่ยโอเคโอเคซาบี้ดีล่ะအမိဒိုင်းဟုတ်ကဲ့ပြင်မမေတို့နေကောင်းကြလားမမေပြပြနေကောင်းလားအေးဟုတ်ပြီဟုတ်ပြီအစတောင်းရင်တော့တမီတတာစေတော်လေးမင်းဟုတ်နေမနေဆရာပါဘယ်စီလဲမင်းဟိုဆိုဒီလိုမတူဘူးအစမမေအကောင့်မိုဘိုင်းအေးအေးဝိုင်းမိုဘိုင်းအကောင့်နေရတော့အောင်ပါလားဒီဒီကောင်းဟုတ်ကဲ့AB account ကအမဘယ်ရတက်ပါလဲရှင့် AYA mobile ကAB account ကအမ AYA ပါဆရာမ AYA ကဟာ AB လို့ရေးထားလို့ရေးထားလို့မြန်မာနဲ့အမပကုံးမမတမတင်ထားတယ်ဟုတ်အဲ့တော့တန်တာပြန်လိုက်ပါကောင်းနေရတန်းတာအောင်ပါလားဆရာမပါရှင်ဟုတ်ပါတယ်ဟုတ်တန်းတာအောင်ပါနော်ဟုတ်ဟုတ်ဟုတ်ပါတယ်ရှင်အဟုတ်ကဲ့ဟုတ်ကဲ့မှားဝင်သွားမှာဆိုလို့မေးကြည့်တာဟုတ်ဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ရှင်ဟုတ်ဘယ်ရနေတက်လဲမှာကျေးဇူးတင်ပါတယ်ဆရာမကြီးရှင့်မပြန်မမပန်းမြာလားမပန်းမြာဟုတ်โอเคအန်ဒီမီပန်းမြာနေကောင်းနေနော်ပါတယ်ဆရာမကြီးရှင့်ညကနှုတ်ဆက်လာတော့โอเคဆရာမကြီးတင်ပါတယ်ဆရာမကြီးတင်လဲရှင့်လေးပါမော်လမြိုင်ကပါဆရာမကြီးရဲ့မော်လမြိုင်ရလားဟာဆရာမကြီးမော်လမြိုင်ရောက်ရင်လာလေပါโอเคလာလေပါဆရာကြီးကျေးဇူးတင်ပါတယ်ဟုတ်ဟုတ်တတပါတယ်ဆရာမကြီးရဲ့မတရားတရားအဲ့ဒီမှာဒီစီတာတူလေးစီတာလေးစီဘယ်မှာမရှိလားရှိတယ်ဒါလည်းလမ်းကြောင်းလေးဆက်မပြန်ဘူးကြည့်ပါတင်ရဲ့ကြည့်